အားလုံးပဲမင်္ဂလာပါကျွန်တော်တို့တမချန်းစာတင်ကြားခြင်းအစီအစဉ်ကနေပြီးပြန်လဲအားလုံးကြိုဆိုပါတယ်နှုတ်ကပတ်တော်အတွက်အားလုံးပဲစိတ်လှုပ်ရှားမယ်လို့ယုံကြည်တယ်နှုတ်ကပတ်တော်အတွက်လည်းအထူးစောင့်မျှော်နေကြမယ်လို့ယုံကြည်ပါတယ်ဒီနေ့ကျွန်တော်ဝင်ငါမယ်နှုတ်ကပတ်တော်ကယောရှုမှတ်စာကနေပြီးတော့ယောရှုတိုက်ခဲ့တဲ့တိုက်ပွဲတွေအကြောင်းကိုဝင်ငါသွားမှာဖြစ်ပါတယ်ယောရှုရဲ့မျိုးဆက်ဟာဘာကွာတယ်လဲယောရှုတို့နဲ့အတူတူဝင်သွားတဲ့မျိုးဆက်ကြီးတွေဘာကြောင့်ခါနန်ပြည်ကိုသူတို့ဝင်ရတာလဲဒီလူတွေကိုဘုရားခါနန်ပြည်ဝင်ဖို့ဘာလို့ရွေးချယ်ပြီးတော့သူတို့ရဲ့ဘိုးဘေးတွေကိုဘာကြောင့်ခါနန်ပြည်ကိုဝင်ခွင့်မပေးတာလဲယောရှုတိုက်ခဲ့တဲ့တိုက်ပွဲတွေရဲ့အောင်မြင်ခြင်းတွေကဘာတွေလဲဒီအကြောင်းအရာလေးကိုဒီနေ့မှာဝင်ငါသွားမှာဖြစ်ပါတယ်ခဏလောက်နှုတ်ကပတ်တော်အတွက်အရင်ဆုံးအတူတကွဆုတောင်းရင်းနဲ့ဆက်ကပ်စေချင်ပါတယ်အတူတကွမိမိရှိတဲ့နေရာကနေပြီးတော့ကျွန်တော်နဲ့အတူတူနှုတ်ကပတ်တော်ကိုဆက်ကပ်ရအောင်အဖဘုရားရှင်ကိုရောယေရှုတင်နေဒီနေ့နှုတ်ကပတ်တော်အတွက်ကျွန်တော်တို့အတူတကွဆုတောင်းရဲဆက်ကပ်ပါတယ်နှုတ်ကပတ်တော်ခံယူကြမယ်ညီကိုမောင်နှမတွေရဲ့စိတ်နှလုံးတစ်ခါကိုတော့ဖွင့်ပေးပါတို့ရဲ့ဉာဏ်မျက်စိကိုလင်းစေပါပညာအမျိုးမျိုးနဲ့ဓမ္မဉာဏ်အမျိုးမျိုးအပြည့်အလိုတော်ကိုအကုန်စင်နားလည်နိုင်ပါမည်အကြောင်းကျွန်တော်ဆုတောင်းပေးပါတယ်ဖျားရှင်တို့ရဲ့ဝိညာဏဝိညာဉ်မျက်စိများပွင့်လင်းလျက်ဖျားရဲ့တမန်တရားသည်တို့ရဲ့ဒီနေ့အတွက်စကားဟာဘာလဲဆိုတာသိလာပြီးတော့ရီမာကိုတို့ရရှိဖို့ကောင်းချီးပေးပါတယ်ဖျားရှင်ကိုတော့ဝေငှမဲ့ကျမ်းစာတင်မဲ့နှုတ်ရှာပါဇက်ဖြစ်တဲ့ကျွန်တော်ရဲ့နှုတ်ကိုလည်းကိုတော့ဟာဗိတ်သိက်ပေးပါကိုယ်တော်ပြောစီလိုတဲ့စကားများဟာကျွန်တော်ရှာကနေစီစဉ်လျက်လူတိုင်းအသက်တာအတွက်ကောင်းချီးဖြစ်ဖို့ကျွန်တော်ဆုတောင်းပါတယ်ကျွန်တော်ပြောတာမဟုတ်ပဲကိုတော်ပြောတာပဲဖြစ်စီပါကိုတော်ကျွန်တော်ကိုဖွင့်ပြပြီးကျွန်တော်ရဲ့နှလုံးသားမှာကိုတော်ရဲ့ remark နှုတ်ကပတ်တော်တွေဟာလာပြီးတော့လာပြီးအသက်သွင်းလျက်မှုတ်သွင်းတော်မူပါဖဖျားရှင်တန်ရှင်းသောဝိညာဉ်တော်ဥပ္ပစ္စေစီယာဒီညမှာတမန်တော်အကျွမ်းမဲ့တုံသင်ပြတာဖို့ကျွန်တော်တို့ဖိတ်ခေါ်ကြိုးစားပါတယ်ဝိညာဉ်တော်ဖျားသည်ဒီညမှာနေရာယူမိအကြောင်းဆက်ကပ်လျက်သခင်ယေရှုခရစ်တော်နာမတော်မျက်၌ကျွန်တော်ယေရှုခရစ်တော်နာမ၌ဆုတောင်းဆက်ကပ်လျက်အံ့နံပါ၏အာမင်အာမင်ကျွန်တော်တို့ယောရှုမတ်စာကိုအားလုံးပဲအတူတူကလှန်ရအောင်ဟာလေလုယာအာကြီးကျွန်တော်တို့ဒီမိမိရဲ့မိတ်ဆွေညီကိုမောင်နှမများလည်းနှုတ်ကပတ်တော်ခံယူဖို့အတွက်ဖိတ်ခေါ်ကြိုဆိုလို့ရပါတယ်ကိုယ့်ရဲ့တငယ်ချင်းတွေလည်းနှုတ်ကပတ်တော်ခံယူခြင်းအဖြစ်ကောင်းကြီးရဖို့အတွက်ထူးကြိုဆိုပါဖိတ်ခေါ်ပါလို့အားလုံးအားပေးခြင်း ਨੇ ကျွန်တော်ဒီနေ့ဝေငှမှာတော့ယောရှုမတ်စာကနေပြီးတော့အထူးဦးစားပေးပြီးဝေငှသွားမှာဖြစ်ပါတယ်ယောရှုကိုဘုရားသခင်ကမောရှေတည်တဲ့နောက်မှာစခေါ်တယ်။ယောရှုကမောရှေမတည်ခင်ကတည်းကမောရှေနောက်ကိုလုံလုံလိုက်ခဲ့တဲ့သူပါ။မောရှေတောင်ပေါ်မှာရပ်ပေါင်း40အစာရှောင်သွားပြီးတော့ဆူတောင်းတဲ့ကာလမှာလဲယောရှုကအဲ့ရပ်ပေါင်း40လုံလုံမောရှေနောက်ကိုလိုက်ပြီးတော့တောင်တဝက်လောက်ကနေပြီးသူစောင့်နေခဲ့တဲ့သူပါ။ကြောင့်မောရှေဟာယောရှုဟာခစ်တခစ်လောက်တစ္ဆာရှိရှိနဲ့ခေါင်းဆောင်တယောက်နောက်ကိုလိုက်ခဲ့ပါတယ်။ကျမ်းစာဘာပြောလဲဆိုတော့မောရှေရဲ့လက်တင်ခြင်းကိုလက်တင်ခြင်းအဖြစ်ဉာဏ်ပညာကိုရတဲ့ယောရှုလို့ကျမ်းစာပြောပါတယ်။ကြောက်ယောရှုဟာဘယ်လိုပုံကိုလဲ။မောရှေရဲ့လက်တင်ခြင်းကိုခံရတဲ့အခါဉာဏ်ပညာကိုရသွားတယ်။အချို့သောသူတွေကဒီနီလန်လေးတစ်ခုလောက်ပဲခံယူကြတယ်။အော်လက်တင်ခြင်းကခံရင်ကဉာဏ်ပညာရမယ်။လက်တင်ခြင်းကခံရင်ကဘိသိက်ရမယ်။မှန်ပါလေ။အရေးကြီးတာ ministry တစ်ခုပါအရန်အောင်မြင်ခြင်းနဲ့ဘုရားသခင်အသုံးပြုခြင်းခံခြင်းနဲ့ဆိုရင်တော့ဘုရားသခင်ဗိသိက်တဲ့ဆရာတပါးပါရဲ့တမိနစ်စာလက်တင်ခြင်းလောက်နဲ့မလုံလောက်ပဲနဲ့ဒီလက်တင်ခြင်းကအရေးကြီးပါလေ။အမေဘုရားသခင်ဗိသိက်တဲ့ဆရာတပါးပါရဲ့တွင်တင်ဆုံးမမှုနဲ့ဥဆောင်မှုနောက်မှာလိုက်လာပြီးတော့သူတို့ဘလို့အသက်ရှင်ခဲ့တယ်လဲ။သူတို့ဘလို့မျိုးဘာတွေလုပ်ခဲ့တယ်လဲ။သူတို့ဘုရားနဲ့ဘလို့မျိုးအချိန်ယူခဲ့တယ်လဲ။ဒါတွေကိုမြင်ခဲ့တဲ့တပည့်တွေဖြစ်ဖို့လဲလိုပါတယ်ယောရှုဟာမောရှေလက်တင်ခြင်းကိုခံရတဲ့အခါဗိသိက်ချက်ပဲဘုံဆိုကူးဆက်ပြီးတော့ဖခင်ကသူ့ကိုဣသရေလတနိုင်ငံလုံးကိုခါနန်ပြည်ဝင်ဖို့ဥဆောင်ဖို့ခေါ်သွားတာမျိုးမဟုတ်ပါဘူးမောရှေခေါင်းဆောင်လုပ်တဲ့ကာလမှာယောရှုဟာထောက်လျှောက်လိုက်ကြည့်ခဲ့တာဖြစ်တယ်မောရှေနဲ့ဖခင်နဲ့ဘလို့အချိန်ယူတယ်လဲမောရှေနဲ့ဖခင်နဲ့ဂျားတွေကဘလောက်ထိသူတို့နှစ်ဦးဂျားတွေကယင်းဒီကျွမ်းဝင်မှုကဘလောက်ထိအယံကိုနီးကပ်လွန်တယ်လဲဒီကျောင်းဝင်မှုတွေကိုမျက်စိနှလုံးနဲ့အတကုံလိုက်ချောင်းကြည့်ခဲ့တဲ့ပုံကိုတယောက်ဖြစ်ပါတယ်။ဒီအရာကိုကျွန်တော်တို့ကျမ်းစာထဲမှာတွေ့ရတယ်။ Sorry ထွန်းမြောက်ကအခန်းကြီး33ပါ။အခန်းငယ်9မှာထွန်းမြောက်က33အခန်းငယ်9မှာဒီလိုပြောတယ်။မောရှေသည်တဲတော်အထဲသို့ဝင်ပြီးမှမိုးတိမ်တိုင်းဆင်းသက်၍တဲတော်တကား၌ရက်သဖြင့်ထာဝရဘုရားသည်မောရှေနှင့်နှုတ်ဆက်တော်မူ၏။တဲတော်တကားဝ၌မိုးတိမ်တိုင်းရက်နေသည်ကိုမြင်လင်လူအပေါင်းတို့သည်ထား၍အသီးသည်မိမိတို့တကားဝ၌ကိုးကွယ်ကြ၏။ထာဝရဘုရားသည်အဆွေခင်မွန်းခြင်းကိုနှုတ်ဆက်တတ်သည်နိဒု
မောရှေနှင့်မျက်နှာချင်းဆိုင်နှုတ်ဆက်တော်မူ၏မောရှေသည်တက်သေးသို့ပြန်ဝင်သောအခါသူ၏လက်ထောက်နှုံဤသားယောရှုမိသောလူလင်သည်တဲတော်အထဲမှမထွက်ဘဲနေ၏ယောရှုဟာဘလို့လူလဲမောရှေဖျားနဲ့တငယ်ချင်းလိုနှုတ်ဆက်တဲ့အချိန်အဲ့ဒီနှုတ်ဆက်မှုကိုမျက်စိနဲ့မြင်ခဲ့တဲ့သူဖြစ်တယ်သူ့ရဲ့ဖခင်ကြီးဝိညာဉ်ဖခင်ကြီးဖျားနဲ့ဘလောက်ရင်းနှီးလဲကိုလိုက်ကြည့်ခဲ့တဲ့သူဖြစ်တယ်တောင်ပေါ်မှာရပောင်း40တက်သွားတော့ကလည်းလိုက်ကြည့်ခဲ့တယ်တောင်ပေါ်မှာရပောင်း40မောရှေနဲ့ဖျားနဲ့နှစ်ဦးအချိန်ယူတော့ကလည်းယောရှုကခတ်တီတီနဲ့လိုက်သွားတယ်ဖျားနဲ့မောရှေဘလို့နှုတ်ဆက်လဲသူလိုက်ကြည့်တယ်ဘာလို့လဲဆိုတော့တည့်ရက်သူအဲ့အဲ့ဒီ level သူလည်းနှုတ်ဆက်မယ်ဆရာကြီးဘန်နီဟင်းကဖျားကသူ့ကိုဘာကြောင့်တုံးလဲဆိုတော့တစ်ချိန်ကဆရာမကြီးကက်သရင်းကူမန်ရဲ့တရားဟောပွဲကိုသူသွားတယ်ကက်သရင်းကူမန်တရားဟောပွဲကအရန်ကိုအောင်မြင်လွန်းတဲ့အတွက်ခန္ဓာလွန်းတဲ့အတွက်ခမ်းမရဲ့အပြင်မှာသူတို့ဟာဒီတရားဟောပွဲကိုသွားဖို့ညနေမှာစမယ့်အစီအစဉ်ကမနက်9နာရီဆိုလူပြည့်သွားပြီဖြစ်တယ်အဲ့တော့ဘာလို့ ਆ လဲဆိုလူတွေဟာမနေ့ညကလေးက9နာရီလောက်တည်းလာတန်းစီပြီးစောင့်ကြတယ်ဒီအစီအစဉ်တွေကိုဘန်နီဟင်းဟာအရန်စာငတ်ပြီးသွားခဲ့တယ်အဖိုးခါပေးရတယ်ဖရာသခင်ရဲ့လူနဲ့ဖရာနဲ့ဂျားတဲ့ကယင်းဒီကျွမ်းဝင်မှုမျိုးကိုမြင်တွေ့ဖို့ဆိုတာအဖိုးခါပေးရတယ်အဲ့တရားဟောပွဲကိုသူရောက်တဲ့ခါသူကက်သရင်းကူမန်ကိုတေချာလိုက်ကြည့်တယ်ကက်သရင်းကူမန်ဟောတဲ့ဝေငှချက်တွေကိုတေချာနားထောင်တယ်ကက်သရင်းကူမန်ရဲ့အစီအစဉ်တွေမှာ volunteer တယောက်အနေနဲ့လည်းသူစက္ကတ်ခဲ့တယ်ဒီဆရာမကြီးနောက်ကိုသူဟာမောရှေနောက်ကိုယောရှုလိုက်တယ်လို့အနီးကပ်လိုက်ခွင့်ရခဲ့တာမဟုတ်ပါဘူးအဝေးကနေပဲလိုက်ကြည့်ခဲ့ရတာမအဲ့လိုအဝေးကနေလိုက်ကြည့်ရင်လိုက်ကြည့်ရင်တရက်မှာဘန်နီဟင်းဆိုတာကက်သရင်းကူမန်လိုပဲဖြစ်လာခဲ့တယ်။ဘန်နီဟင်းမောင်းတဲ့ကားမောင်းတိုင်းမှာသူ့ရဲ့ကားထဲမှာဖွင့်တဲ့တိတ်ခွေဟာကက်သရင်းကူမန်ရဲ့တရားဟောချက်တိတ်ခွေ။ဒီတရားဟောချက်ကိုပဲဖွင့်ထားထောင်ဒီတရားဟောချက်ထဲမှာစိတ်ပြီးတော့သူကစုပ်ကင်းနေလို့တယ်။ဖျားသခင်ရဲ့အသုံးပြုခဲ့တဲ့ဆရာဆရာမကြီးတွေနဲ့ဖျားနဲ့ဂျားတွေကယင်းဒီကျွမ်းဝင်မှုကိုစာငတ်ပြီးတော့မြင်ကြည့်ခဲ့တဲ့သူတွေဟာတရမှာဖျားသခင်အသုံးပြုတဲ့သူတွေဖြစ်လာတယ်။ကြောက်ယောရှုဟာမောရှေနောက်ကိုလိုက်တဲ့အခါမှာအာယုံနဲ့ဟူရာတို့ရောမှာမောရှေတောင်ပေါ်မှာလက်မြောက်နေတဲ့အချိန်သူတို့ကမောရှေနဲ့အနီးကပ်နေခွင့်ရတယ်။အမေယောရှုကအဲ့အချိန်မှာအောက်မှာတိုက်ပွဲဝင်နေရတဲ့သူပါ။အောက်မှာစစ်တိုက်နေရတဲ့သူပါ။အချို့သော new generation တွေသင်တို့အားကြတဲ့ဖျားသခင်ရဲ့ဗိတ်သိက်ခြင်းတခါတလေမှာချို့သောခေါင်းဆောင်ကြီးတွေနားမှာသင်တို့အနီးကပ်မနေရတဲ့ကာလတွေအများကြီးရှိပါတယ်။ယောရှုလည်းအလီကပ်နေရတဲ့သူတော့မဟုတ်ခဲ့ဘူးစစ်တိုက်ခဲ့ရတဲ့သူအောက်မှာတိုက်ပွဲဝင်ခဲ့ရတဲ့သူဒါပေမဲ့သူဖခင်ကြီးဖျားနဲ့ဘလို့သွားလာလဲအရန်အာယုံဆိုင်ပြီးလိုက်ကြည့်ခဲ့တဲ့ပုံကိုဖြစ်တယ်တရက်မှာတဲတော်လေးကိုသူဝင်သွားတယ်ဝိညာဉ်ကောင်းဆောင်ကြီးကဖျားနဲ့ရေးလဲအချိန်ယူပြီးတော့အဲ့ညမှာဖျားနဲ့တငယ်ချင်းတို့နှုတ်ဆက်နေတယ်ဒီ experience ကိုယောရှုကမျက်လုံးနဲ့မြင်ခဲ့ရတယ်အဲ့အချိန်ဟာသူ့အတွက်လုံးဝထိတ်လန့်ပေါ်ရအခြေအနေနဲ့သူ့အတွက်အပြင်းထန်ဆုံးအခြေအနေအဲ့ဒီအချိန်မှာမောရှေကဖျားနဲ့နှုတ်ဆက်စကားပြောပြီးမောရှေကတဲတော်တဲ့ကပြန်ထွက်သွားတဲ့အချိန်မှာယောရှုကဒီတဲတဲ့ကနေပြီးမထွက်လာပဲကိုတော့မောရှေနဲ့ကိုတော့ယဉ်နီးသလိုကျွန်တော်လည်းယဉ်နီးခြင်းတယ်မောရှေနဲ့ကိုတော့နဲ့စကားပြောသလိုကျွန်တော်လည်းစကားပြောခြင်းတယ်မောရှေနဲ့ကိုတော့နဲ့တွေးခွင့်ရသလိုကျွန်တော်လည်းတွေးခွင့်ရပြီးဖို့အခွင့်ပေးပါမောရှေကအချိန်ပြည့်လို့တဲတဲ့ကထွက်သွားပြီမေယောရှုကအဲ့တဲတဲ့ကနေမထွက်ပင်နဲ့ကိုတော့ကိုတော့နဲ့တွေ့ချင်တယ်ကိုတော့စာငတ်ဒီမျက်မှောက်ကိုကျွန်တော်အချစ်ဆုံးပါဒီမျက်မှောက်တော်တဲ့ကကျွန်တော်မထွက်လာနိုင်ဘူးဒီမျက်မှောက်တော်ကကျွန်တော်ဘဝအလပဆုံးပဲမောရှိထွက်သွားပြီမေယောရှုကအဲ့အချိန်မှာအဲ့မျက်မှောက်တော်အယံချစ်သွားတယ်အဲ့မျက်မှောက်တော်အယံစာငတ်တယ်မောရှိအဲ့တဲတဲ့ကထွက်တဲ့အချိန်တော့ယောရှုကအဲ့တဲတဲ့ကမထွက်နိုင်ဘူးအဲ့ဒီလိုမျိုးမျိုးဆက် generation ဒီနေ့ကြည်နေတဲ့သူတွေတဲကနေပေါ်လာပါစေလို့ဆုတောင်းပေးတယ်။အဲ့လိုစာငတ်တဲ့သူမောရှေကရပ်ပေါင်း40တောင်ပေါ်တက်သွားတယ်။မောရှေကတောင်မှာဖျားနဲ့အချိန်ယူတယ်။အောက်မှာအာယုံကလူတွေနဲ့ကြံခဲ့တယ်။ဒီအချိန်မှာယောရှုဆိုတဲ့သူကဗမာလေ။ယောရှုဆိုတဲ့သူကမောရှေနဲ့လိုက်သွားတယ်။မောရှေကဘုံတော်ထဲမှာယောရှုကအဲ့ဒီဘုံတော်ထဲမှာမဟုတ်ဘူး။ဖျားရဲ့ဘုံတော်ထဲမှာရောက်နေလို့ရက်40အစာရှောင်နိုင်တာတော့ဘာလို့မောရှိအစာရှောင်တာရေပါမတောက်ပဲရှောင်တာမစားလည်းမစားဘူးတောက်လည်းမတောက်ဘူးတဲ့ဖျားဘုံနဲ့ရောက်သူရောက်သွားတယ်မေယောရှုကအဲ့လိုမဟုတ်ဘူးယောရှုကဖျားနဲ့အဲ့လိုတွေ့ခွင့်ရခဲ့တယ်သူမဟုတ်ဘူးယောရှုကဒီတိုင်းပဲလိုက်လာခဲ့တာဒါပေမဲ့ तू ဘာလုပ်လဲမောရှိလိုပဲ तू လဲတောင်တော်အထိလိုက်သွားတယ်စားလည်းမစားဘူးတောက်လည်းမတောက်ဘူး
မောရှေကအစာရှောင်နဲ့မှတ်တမ်းရှိခဲ့ပေမဲ့ကျွန်တော်ယုံကြည်တယ်ယောရှုဟာစားနဲ့ရိတ်ခါအပြည့်စုံနဲ့မောရှေနောက်ကိုလိုက်ခဲ့တာမဟုတ်လောက်ဘူးမောရှေကအစာရှောင်ဖို့တောင်ပေါ်တက်သွားတယ်ယောရှုဟာစားနဲ့ရိတ်ခါအပြည့်စုံနဲ့ထမင်းကြိုက်နေနဲ့ရှိသည်မြအကုံလုံးအကင်ဆက်တွေနဲ့ရှိသည်မြဒဲအိုးတွေနဲ့ချက်ပြုတ်ဖို့အသားတွေအကုံလုံးကိုခုတ်ထစ်ပြီးတော့တောင်ပေါ်လိုက်လာတော့မဟုတ်ပါဘူးဒီယောရှုလည်းမောရှေရှောင်ခဲ့တယ်လို့သူလည်းအစာရှောင်ခဲ့ရတယ်မောရှေဖျားနဲ့အချိန်ယူနေတဲ့အချိန်မှာသူလည်းအဲ့ဒီတောင်ထိပ်ထီတော့ဖျားနဲ့အနီးကပ်ဆုံးမှာနေခွင့်မရပေမဲ့အနီးကပ်ဆုံးနေခွင့်ရတဲ့သူပြန်လာမဲ့နေ့ရက်ကိုသူမျှော်လင့်နေတယ်ဖျားနဲ့အနီးကပ်ဆုံးနေခဲ့တဲ့သူနဲ့ပထမဦးဆုံးထိတွေ့ခွင့်ရတဲ့သူသူဖြစ်ချင်တယ်အဲ့သူလိုက်သွားတယ်သူစောင့်နေတယ်အဲ့နဲ့သူအတန်ကြားတယ်အဲ့နဲ့တောင်အောက်မှာသူဘာတွေဖြစ်နေလဲသူအတန်ကြားတယ်တောင်အောက်မှာလူတွေဟာရွှေတွေနဲ့နွားရုပ်ကြီးကိုလှုပ်ပြီးတော့လူတွေကအဲ့နွားရုပ်ကိုကိုးကွယ်နေကြအဲ့အချိန်မှာယောရှုကတောင်ရဲ့တဝက်မှာသူရောက်နေတယ်အန်သူအောက်မှာအတန်ကြားတယ်။ဟာစစ်ဖြစ်တဲ့အတန်လား။ဟာလူတွေပါတီလုပ်နေတာလား။လူတွေပျော်ပါးနေကြတာလား။ဘာတန်ကြီးလဲ။လူငယ်တယောက်အနေနဲ့အဲ့ဒီအချိန်ဟာလူငယ်လေးပါ။လူငယ်တယောက်အနေနဲ့ဒီလိုအရတာဒီလိုအခြေအနေဟာအယံစိတ်ဝင်စားစရာကောင်းပါလေ။ဒါပေမဲ့ဒီလူငယ်ဟာရိုးရိုးလူငယ်မဟုတ်ပါဘူး။ဒီလူငယ်ဟာအောက်မှာရှိတဲ့ပျော်ပါးမှုတွေနဲ့အောက်မှာရှိတဲ့လောကသားတွေရဲ့ပျော်ပါးမှုတွေအတိုင်းလိုက်ပျော်ပါတာလေအဲ့ဒီအပျော်အပါးတွေကိုစာငတ်တာထက်တောင်ထိတ်ကနေဖျားနဲ့တွေ့ပြီးဖျားဘုံကိုထိတွေ့ပြီးပြန်လာမဲ့မောရှေကိုပထမဦးဆုံးတွေ့ကျင်တဲ့သူအဲ့ဒီဘုံတော်ရဲ့အရာတာကိုရကျင်တဲ့သူအဲ့ဒီအနေနဲ့ပဲသူရှိနေခဲ့တယ်။ကြောင့်သူဟာတောင်အောက်မှာရှိတဲ့ပျော်ပါမှုတွေထက်တောင်ထိတ်မှာရှိတဲ့ဖျားမျက်မှောက်တော်သူပိုစာငတ်တယ်။ယောရှုကိုဖျားကဘာကြောင့်ခေါ်လဲ။မောရှေရဲ့လက်တင်ချင်းတစ်ချိန်ရဘူးလို့ခေါ်တာမဟုတ်ပါဘူးဒီနေ့ live stream ကနေကြည့်ကြတဲ့ညီကိုမောင်နှမအားလုံးလည်းအကယ်လို့များတင်ဟာဖျားအတုံးတော်ခံဖို့အတွက်ဆရာတပါးပါရဲ့ suit down ခံမှုလိုအပ်နေတယ်မှန်ပါတယ်အဲ့ဒီဆရာတပါးပါရဲ့လက်တင်ချင်းလောက်နဲ့တင်ဟာလုံလောက်သွားပြီလို့ထင်တယ်ဆိုရင်ကြောင့်ဒီနေ့မှာယောရှုအသက်တာနဲ့အားပေးချင်ပါတယ်ယောရှုဟာမောရှေရဲ့လက်တင်ချင်းပဲခံခဲ့တာမဟုတ်ပါဘူးမောရှေရဲ့ဖျားနဲ့အချိန်ယူခဲ့တဲ့အရာလိုက်ကြည့်ခဲ့တယ်အဲ့ဒါကိုသူလိုက်ပြီးတော့လိုချင်ခဲ့တဲ့သူပါမောရှေနဲ့ဖျားနဲ့ဂျားထဲမှာရှိတဲ့ယင်းဒီကျွမ်းဝင်မှုမျိုးကိုလိုချင်ခဲ့တဲ့သူပါမောရှေနဲ့ဖျားနဲ့ဂျားထဲမှာရှိတဲ့ထိတွေ့မှုနဲ့မိတ်ဆွေကဲ့သို့အဆွေခင်ပွန်းခြင်းကိုနှုတ်ဆက်သည့်နီးသူအဲ့ဒီနှုတ်ဆက်မှုမျိုးကိုစာငတ်ခဲ့တဲ့သူပါအဲ့ဒီလိုစာငတ်တော်သူများဖြစ်ကြပါစေလို့အရောက်တိုင်းပေါ်မှာဆုတောင်းပေးပါတယ်ယောရှုဟာတောင်အောက်မှာအပျော်ပါးတွေရှိပေမဲ့အဲ့အပျော်ပါးတွေသူစိတ်မဝင်စားဘူးအောက်မှာဘာဘီကျူးတွေရှိအောက်မှာပျော်နေကြတယ်အောက်မှာလူတွေဟာအာလုံးဝပျော်ပါမှုတွေနဲ့ပျက်စီးနေကြပြီဖျားသခင်ပျက်မောရှေပြန်ဆင်းလာတဲ့အချိန်တော့မောရှေအတွက်စိတ်ဆိုးစရာပြညတ်တော်ကြောက်ပြားကြီးတော်မှကျိုးပဲ့သွားတယ်အဲ့လောက်ထိအမျက်ထွက်စရာအခြေအနေအောက်မှာကြုံနေတယ်အမေကျွန်တော်တို့ဟာဖျားအတုံးတော်တော့ခန့်ကျင်တယ်အမေဖျားသခင်မနစ်သက်တဲ့ညစ်ညူးမှုတွေနဲ့ဖျားသခင်မနစ်သက်တဲ့လောကပျော်ပါမှုတွေကိုကျွန်တော်တို့ဒီနေ့အထိတတ်မှတ်နေတုံးဆိုရင်ယောရှုလိုဖျားသခင်အတုံးပြုဖို့မဖြစ်နိုင်ပါဘူးအကြောင်းဖျားသခင်ဟာလူတိုင်းကိုဗိသိက်ပါတယ်ယုံကြည်သူတိုင်းဟာပထမအဆင့်ဗိသိက်ကိုရပါတယ်အမေယုံကြည်သူတိုင်းဟာယောရှုတို့မောရှေတို့ရှန်စုံတို့လိုမျိုးခေါ်ခြင်းမခံရပါဘူးရှန်စုံအပေါ်မှာထားတဲ့ဗိသိက်ခြင်းမျိုးဗက်တီဆန်ဆရာယောဟန်အပေါ်မှာထားတဲ့ဗိသိက်ခြင်းမျိုးအေလီယအပေါ်မှာထားတဲ့ဗိသိက်ခြင်းမျိုးအေလီရှဲအပေါ်မှာထားတဲ့ဗိသိက်ခြင်းမျိုးပေတရုအပေါ်မှာထားတဲ့ဗိသိက်ခြင်းမျိုးဒီလိုဖျားသခင်ရဲ့လူတွေအပေါ်မှာဖျားသခင်တင်ထားတဲ့ဗိသိက်ခြင်းမျိုးလိုချင်ရင်ကြတော့အဖိုးခါရှိပါတယ်။ကျေးဇူးတော်ကြောင့်ကေတင်တော်မူခြင်းသို့ရောက်ပေမဲ့ဗိသိက်ခြင်းအတွက်ကြတော့အဖိုးခါရှိပါတယ်။အဲ့ဒီအဖိုးခါကတော့ယေရှုကတပည့်တော်12ယောက်ကိုပြောတယ်။ယေရှုကတပည့်တော်12ယောက်ကိုဘာပြောလဲ2ယောက်2ယောက်စီမင်းတို့ရွာတရွာပြီးတရွာ2ယောက်2ယောက်စီသွားတဲ့အခါမှာမင်းတို့လန်ခကြီးမှာသွားတဲ့အခါဘာပစ္စည်းမှမယူသွားနဲ့ရောက်တဲ့အခါမှာအဲ့မှာရှိတဲ့ယုံကြည်သူတွေကမင်းတို့ကြွေးလိုက်မယ်သူတို့ကမင်းတို့မင်္ဂလာရှိစေလို့နှုတ်ဆက်လိုက်မင်းတို့သူတို့ပြုစုလိုက်မယ်မင်းတို့သူတို့ကောင်းချီးပေးလိုက်မယ်လူနှစ်ဖွဲ့ရှိပါတယ်တချို့သောသူတွေကိုယေရှုကသူ့နောက်လိုက်ဖို့ခေါ်တယ်တချို့သောသူတွေကိုယေရှုကအဲ့ဒီတပည့်တော်တွေကိုပြန်ထောက်ပံ့ဖို့ခေါ်တယ်အဲ့လူတွေကိုကူညီဖို့အတွက်ခေါ်တယ်အမယေရှုနောက်ကိုလိုက်တဲ့တပည့်တော်တယောက်အနေနဲ့ယေရှုပေးတဲ့ဗိသိက်ခြင်းနဲ့အခွင့်အာဏာနဲ့တည်တဲ့သူတွေပြန်ရှင်ဖို့အနာရောဂါတွေငြိမ်းချင်းတဲ့တကွနမိတ်လက္ခဏာအံ့ဖွယ်သောအမှုတွေနဲ့ဘုရားသခင်ကအေလီယာအေလိရှဲပေတရုပေါလုတို့လိုအသုံးပြုဖို့ကြတော့
ဘာလိုအပ်လဲဆိုယေရှုကပြောတယ်ငါနောက်လိုက်တဲ့သူကမိမိကိုယ်ကိုညှင်းပယ်ရမယ် deny yourself ကိုကိုကိုညှင်းနိုင်ရမယ်ကိုယ့်ရဲ့အလိုဆန္ဒတွေနဲ့ကိုယ့်ရဲ့ဇာတိပဂတိတွေကိုညှင်းနိုင်တဲ့သူကဘာရမလဲဆိုတော့ဘုရားသခင်ကတင့်ကိုလာပြီးတော့တိုးပွားစေလိမ့်မယ်ထိုသခင်မူကားတိုးပွားခြင်းရှိရမယ်ငါမူကားဆုတ်ယုတ်ခြင်းရှိရမယ်ငါရဲ့ဆန္ဒတွေငါရဲ့ဇာတိတွေကဆုတ်ယုတ်ခြင်းရှိလာမယ်ထိုသခင်ရဲ့ဆန္ဒတွေကတိုးပွားခြင်းရှိလာမယ်အဲ့ဒါဆိုရင်တော့ဘုရားသခင်ကဘာပြောလဲဆိုတော့ဒီဘုရားသခင်ရဲ့အလိုတော်နဲ့ဘုရားသခင်ရဲ့စကားကိုနားထောင်တဲ့ထိုသူကိုဝိညာဉ်တော်ကိုအတိုင်းအရှိမရှိပေးတော်မူတယ်ဘာကြောင့်ဗိသိက်ခြင်းတိုးပွားသွားတာလဲဘာကြောင့်ဗိသိက်ခြင်းကမြင့်မားရတာလဲဒီနေ့တုတ်ကပတ်တော်နားထောင်တဲ့ညီကိုမောင်နှမတော်တော်များများလဲကြီးမားတဲ့ဗိသိက်ခြင်း great anointing ကိုလိုချင်ကြမှာပါမဲအဲ့ဒီဗိသိက်ခြင်းအတွက်ဘာလို့လဲဆိုတော့အဖို့အခရှိပါပေးရတဲ့အဖို့အခါကတော့မိမိကိုယ်ကိုမိမိဇာတိပဂတိစိတ်တွေကိုညှင်းပယ်ခြင်းပဲဖြစ်တယ်။ကြောင့်ယောရှုကမောရှေနောက်ကိုလိုက်ခဲ့တဲ့ကာလမှာသူ့ရဲ့ဆန္ဒတွေအားလုံးကိုသူအကုန်ညှင်းပလိုက်ပြီးသူ့ဆန္ဒတွေမှာတစ်ခုပဲရှိတယ်။အဲ့ဒါဟာဘာလဲဆိုတော့ဘုရားသခင်ငါဒီဘုရားနဲ့အနီးဆုံးမှာနေခြင်းတယ်။ငါဒီဘုရားကိုချစ်တယ်။ဒါကြောင့်ဘုရားသခင်ဟာမောရှေနောက်ကိုလိုက်ခဲ့တဲ့လူပေါင်းများစွာရှိခဲ့အထက်ကမောရှေအပေါ်မှာရှိတဲ့ဝိညာဉ်ကိုခွဲတော့ကလူအယောက်80ရခဲ့တယ်ဒီလူ90ထဲမှာဘာကြောင့်ယောရှုကိုမောရှေရဲ့အရက်အရာမှာဘုရားကဘာကြောင့်ခေါ်တာလဲမောရှေကိုပေးတဲ့ယူပါယုံကိုအကောင့်ထဲပေါ်ဖို့ဘာကြောင့်ယောရှုကိုခေါ်ရတာလဲဘုရားသခင်ကလူ90ကမောရှေဝိညာဉ်ခွဲတော့ရခဲ့ပြီမဲ့ဒီလူ90စလုံးကိုဘုရားကခေါင်းဆောင်လို့ဖို့မခေါ်ပါဘူးဘာကြောင့်ယောရှုကိုခေါ်လဲဆိုတော့တစ္ဆာရှိရှိလိုက်ခဲ့ပြီအဲ့ဒီမျက်မှောက်တော်နဲ့ဘုရားရဲ့မောရှိနဲ့ကြားမှာရှိတဲ့ယဉ်ဤမှုကိုအယံတန်ဖိုးထားပြီးအဲ့ဒီယဉ်ဤကျွမ်းဝင်မှုကိုစာငတ်လွန်းလို့ဘုရားယောရှုကိုခေါ်ခဲ့တာပါဒါကြောင့်ဘုရားယောရှုကိုပြောတယ်ငါဤကျွန်မောရှိအနှိမ့်စရောက်လေပြီဒါကြောင့်သင်ထလို့ယော်ဒန်မြစ်တစ်ဖက်ကံကူးလို့ငါကျွန်မောရှိမှားထားသောပြညတ်တိစကားကိုလိုက်နာဖို့အတွက်အာယူ၍ရင်ချင်းရှိလို့မောရှိနဲ့အတူငါရှိတဲ့ကဲ့သို့သင်နဲ့အတူငါရှိမယ်ဖះမောရှိနဲ့အတူရှိတယ်လို့ပဲအခုယောရှုလိုချင်ခဲ့တာအဲ့ဒါမောရှိနဲ့ဖះအတူရှိခဲ့တဲ့ပုံစံကို तू လိုချင်ခဲ့တာ तू လိုချင်တဲ့အရာကို तू ရပြီဖြစ်တယ်အချို့ကမောရှိကိုပေးတဲ့ယူပါယုံကိုပဲလိုချင်တာမောရှိကိုပေးတဲ့ဗိသိက်ချင်းကိုပဲလိုချင်တာအဲ့မဲ့မောရှိနဲ့ဖះနဲ့ဂျားကရတဲ့ယဉ်နီမှုကိုမလိုချင်ဘူးဟာလေလုယာအချို့ကချီဆောင်ခြင်းလို့ပြောရင်ယုံကြည်သူတိုင်းကောင်းကင်ရောက်မယ်ချီဆောင်ခြင်းမှာဘုရားကြောင့်တက်တက်မတက်တက်ဘုရားကိုစာငန်းငန်းမငန်းငန်းဘုရားနဲ့အသက်ရှင်ရှင်မရှင်ရှင် best life ဖြစ်ဖြစ်မဖြစ်ဖြစ်ကျွန်တော်ထင်တယ်မြေကြီးပေါ်မှာတော့ဘုရားနဲ့နေဖို့မပြောတာချီဆောင်ခြင်းပါဝိုင်းလဲကောင်းကင်မှာပြောမှာမဟုတ်ဘူးအချို့ကမြေကြီးမှာတော့ဘုရားထံပြန်လာဆိုစိတ်ဝင်စားအောင်ဒါမဲ့ချီဆောင်ခြင်းလာရင်ဘယ်ရောက်မလဲကောင်းကင်ရောက်မြေကြီးမှာတော့ဘုရားနဲ့မပြောတာကောင်းကင်ရောက်ရင်ဘယ်ပြောပါမလဲချီဆောင်ခြင်းပါသွားရင်ပြောပါမလားကျွန်တော်အားပေးခြင်း ਨੇ ဒီနေ့ရက်ကာလဟာကျွန်တော်တို့ဘုရားသခင်ဟာတချို့ကမောရှိကိုပေးတဲ့ယူပါယုံပဲလိုချင်တာမဲမောရှိနဲ့ဘုရားနဲ့ဂျားတွေကအတူတူရင်းနှီးပြီးပျော်ငွေ့တဲ့အတ္တတော်ကြတော့မနှစ်သက်ကြဘူးအားလုံးအားပေးခြင်း ਨੇ တရက်ကောင်းကင်ရောက်ရင်ဘုရားနဲ့အတူနေရမယ့်အရာတော်လိုချင်တယ်လို့ဒီမြေကြီးပေါ်မှာလည်းအဲ့အရာတော်စာငတ်တဲ့စိတ်သဘောရှိကြပါလို့အားလုံးအားပေးခြင်း ਨੇ ကြောင့်မြေကြီးပေါ်မှာလည်းဒီကာလမှာကျွန်တော်တို့ဘုရားသခင်အသင်းကိုအသုံးပြုမှာပါဘုရားအသင်းကိုချီးမြှောက်မှာကောင်းချီးပေးမှာပါမေဘုရားသခင်ရဲ့အကျွမ်းဝင်၍မိသားသာဖွဲ့လို့ထို့တို့ပြုမှာကောင်းစားခြင်းတို့ရောက်ရလိမ့်ပြီအနန္တတကူရှင်ထံသို့ပြန်လာပါလို့ဟာလေလုယအကြောင်းမောရှိထားဘုရားနဲ့ယဉ်နီးတာအဲ့ဒီယဉ်နီးမှုမောရှိနဲ့ဘုရားနဲ့ယဉ်နီးမှုဘယ်သူစာငတ်ခဲ့လဲယောရှုစာငတ်ခဲ့တယ်ကျွန်တော်ယောရှုရဲ့ခစ်မှာဖြစ်ခဲ့တဲ့အရာလေးတွေမောရှိခစ်နဲ့မတူတဲ့အရာလေးတွေကိုကျွန်တော် prophetic message အနေနဲ့အနေငယ်ပြောပြခြင်းယောရှုတို့မျိုးဆက်ကိုဘုရားကဘာကြောင့်ခါနန်ပြည်ကိုဝင်သိမ်းခိုင်းတာလဲ။ဘာကြောင့်ယောရှုကိုဘုရားကခါနန်ပြည်ကိုဝင်သိမ်းတဲ့အခါမှာယောရှုခါနန်ပြည်ကိုဝင်သိမ်းတဲ့အခါမှာဘာကြောင့်အဲ့ဒီဣသရေလလူမျိုးအချို့ကတောထဲမှာတည်သွားပြီးတော့ယောရှုနဲ့အတူဝင်သွားတဲ့မျိုးဆက်တွေကဘာကြောင့်ဘုရားကခါနန်ပြည်ကိုပေးဝင်ပြီးဘာကြောင့်အချို့ generation တွေမျိုးဆက်တွေကိုတောထဲမှာဘုရားထားခဲ့တာတော်ထဲမှာတည်ပြီးကြံခဲ့တဲ့မျိုးဆက်တွေကအေဂုတုကထွက်လာတဲ့မျိုးဆက်တွေခါနန်ပြည်ကိုဝင်သွားတဲ့မျိုးဆက်တွေကတောထဲမှာမွေးလာတဲ့မျိုးဆက်တွေ
သူတို့ကအသက်40အောက်ပြီအားလုံးကဒါကြောင့်လူငယ်တွေလို့သတ်မှတ်ထားတာအသက်40အောက်တယ်အေဂူတူကထွက်လာတဲ့သူတွေကတောထဲမှာသူတို့ကအသက်80တွေ100တွေဖြစ်ကုန်ပြီဒါပေမဲ့တောထဲမှာမှအဲ့ဒီဘိုးဘေးတွေမွေးလာတဲ့ကလေးတွေကတောထဲမှာမွေးတဲ့ကလေးတွေကခါနန်ပြည်ကိုဝင်သွားတဲ့ခါသူတို့ကအသက်40အောက်တယ်ကြီးပဲယောရှုတယောက်တည်းအသက်40ကျော်ပြီကာလတ်လည်းအသက်40ကျော်ကျန်တဲ့သူတွေအားလုံးကအသက်40အောက်တယ်ကြီးပဲဒီ40အောက်လူငယ်တွေနဲ့ဘုရားကဘာလို့ခါနန်ပြည်ကိုဝင်သိမ်းတာလဲဘာကြောင့်ဟိုဘက်အထက်ကလူတွေကတောထဲမှာအကုန်တေပြီးကြံခဲ့တာလဲဘာကွာလဲဆိုတော့တောထဲမှာတေပြီးကြံခဲ့တဲ့မျိုးဆက်တွေကအဲဂုတုမှာမွေးလာတဲ့မျိုးဆက်တွေခါနန်ပြည်ကိုဝင်သွားတဲ့မျိုးဆက်တွေကတောထဲမှာမွေးလာတဲ့မျိုးဆက်တွေမျိုးဆက်နှစ်ခုမတူအဲဂုတုမှာမွေးလာတဲ့မျိုးဆက်တွေကနဲ့တောထဲမှာမွေးတဲ့မျိုးဆက်နှစ်ခုမတူကြောင့်အဲဂုတုကမွေးတဲ့သူတွေကတောထဲရောက်တယ်တောမှာတေသွားတယ်တောမှာမွေးလာတဲ့သူတွေကခါနန်ပြည်ရောက်သွားတယ်ဘာကွာလဲဆိုတော့သူတို့မွေးလာတဲ့နေရာကွာတယ်အဲဂုတုမှာမွေးတဲ့သူတွေကအဲဂုတုမှာဖြစ်ခဲ့တဲ့အတွေ့အကြုံတွေပဲသူတို့မှာရှိတယ်သူတို့ရဲ့စိတ်နှလုံးဟာအဲဂုတုမှာရတဲ့စိတ်နှလုံးပဲရှိတယ်အဲဂုတုမှာဘာခံရလဲကြုံခံရအဲဂုတုမှာဘာလို့ခံရလဲနှိပ်စက်ခံရအဲဂုတုမှာမျက်နှာငယ်ရအဲဂုတုမှာမျက်နှာသာမရောက်အဲဂုတုမှာအလုတ်အစင်မပြေဘူးအဲ့ဒီအတွေးခေါ်တွေကသူတို့ရဲ့အတွေးထဲမှာဘာဖြစ်လာလဲဆိုတော့ strong hold တစ်ခုအနေနဲ့စာရန်ရဲ့ခြေခုပ်စခန်းအနေနဲ့ဒီထဲမှာတိဆောက်ခံရရတယ်။ညာတို့ဘာပဲတွေးလဲငါတို့ရှုံးနေတဲ့သူငါတို့ကဆင်းရဲတဲ့သူငါတို့ကမအောင်မြင်တဲ့သူငါတို့ကဖျားသခင်ငါတို့ပေါ်မကောင်းမြတ်ဘူးအဲ့ဒါတွေပဲတို့ကတွေးချင်းခံရတယ်။မတော်တဲ့မှာမွေးတဲ့ကလေးတွေကြတော့ဒီမိဘတွေကမွေးလာတာ။ဒီကလေးတွေကမွေးလာတဲ့အခါတို့ကတို့မိဘသာမပြောပြရင်တို့ကမကြဘူးအဲ့ဒီအဲဂုတုကအကြောင်းလေ။အဲဂုတုဆိုတဲ့စလုံးတော်ပြောရင်ပြီကျမတော်ပြီမှာ။အဲဂုတုတိုင်းပြီမှာတို့ကြုံခံခဲ့တဲ့အရာအဲဂုတုတိုင်းပြီးမှာအနှိမ့်ဆက်ခံခဲ့တဲ့အရာတွေဒီကလေးတွေကမကြဘူး။ဒါကြောင့်တို့ရဲ့ဘိုင်းဆက်ထဲမှာဘာမရှိဘူးလဲဆိုတော့ကျွန်စိတ်တက်မရှိဘူး။ရှုံးနှိမ့်တဲ့အတွေးခေါ်မရှိဘူး။ဖျားရှင်ငါတို့ပေါ်မကောင်းမြတ်ဘူးဆိုတဲ့အတွေးခေါ်လုံးဝမရှိပဲဘာပဲရှိလဲဆိုတော့တောထဲမှာမွေးတဲ့ကလေးတွေမြင်လိုက်ရတာ။ပင်လယ်နီးနှစ်ချမ်းကွဲသွားတော့တို့မြင်လိုက်ရတယ်။ဒီကလေးတွေကကြောက်ကိုမောရှေကဒုတ်နဲ့ရိုက်လိုက်လှန်နဲ့ရိုက်လိုက်တဲ့အခါမှာရေထွက်လာတာကိုမြင်လိုက်ရတယ်။ငါတို့ဖျားကြောက်ထဲရရေထွက်စီတယ်ဗျာငါတို့ဗျာပင်လယ်နီကိုနှစ်ချမ်းခွဲတယ်ဗျာငါတို့ဗျာကောင်းကင်ကနေပြီးမန္နမုတ်တွေကိုခြပြီးကျွေးတယ်ဗျာတရက်မှမိုးရွာပြီးလို့ပြောတော့အမေတွေကထီးတွေသွားယူတယ်ကလေးတွေကချင်းနှောင်းတွေယူလာတယ်အဲ့မှာသွားပြီးရှုပ်ကုန်ပြီအမေတွေကပြောတယ်ဟဲ့မိုးရွာတာထီးယူရမှာမှအကောင်းကင်ကနေကြလာတာတွေ့လားအားနဲ့ကလေးတွေကမဟုတ်ဘူးအမေအဲ့ဒါမိုးရွာတာရေတွေကြလာမှုအဲ့ဒါမုတ်တွေကြလာတာကလေးနဲ့သူတို့မိခင်နေနေရအဲ့မှာဖွင့်ပြချက်ကမတူတော့ဘာကြောင့်လဲဆိုမွေးတဲ့နေရကွာသွားလို့သူတို့မိဘတွေကအဲဂုတုမှာမွေးတဲ့အတွက်သူတို့ experience အရာကောင်းကင်ကမုတ်တွေကြလာတာမကြဘူးဖြစ်တယ်ဒါပေမဲ့သူတို့ကလေးတွေရဲ့ experience အရာကောင်းကင်ကမုတ်တွေကြလာတာတွေ့ဘူးတယ်ဒါကြောင့်ညီကိုမောင်နှမအားလုံးသင်တို့ရဲ့အတွေးထဲမှာအဲဂုတုကပါလာတဲ့စကားတွေအဲဂုတုကပါလာတဲ့အတွေးခေါ်တွေဒီနေ့စာရန်ဟာခြေကုပ်စခန်းအနေနဲ့တိဆောက်ထားတယ်ဆိုရင်ဒီနေ့ယေရှုနာမနဲ့ပြိုပြတ်ပါစေလို့ကျွန်တော်အမိန့်ပေးတယ်။ဟာလေလုယာ။ဒီနေ့အားလုံးပဲအဲ့အတွေးခေါ်တွေမောက်ထုတ်ဖေရှားပါ။အဲ့ဒါဖျားသခင်ထံကမဟုတ်ဘူး။အဲ့တော့တောထဲမှာမွေးတဲ့ကလေးတွေကငါဖျားကြောက်ထဲကနေရေထွက်စေတဲ့ဖျား။တို့ထိုးသူအပေါင်းတို့တွင်အားနေတော်သူတယောက်မှမရှိတဲ့။အဲ့ဒီကလေးတွေထဲမှာဘာမရှိဘူးလဲဆိုတော့အားနေတဲ့သူတယောက်မှမရှိဘူး။အဲ့တောထဲမှာရှိတဲ့ကလေးတွေတယောက်မှကျမ်းမာရချူကြတာမရှိကြဘူး။အားလုံးကခွန်အားနဲ့ခိုင်ခန့်ကြတယ်။အားလုံးကကျမ်းမာကြတယ်။ကျမ်းစာကပြောတယ်ထွန်မြောက်ဝ15:26မှာဘာပြောလဲထွန်မြောက်ဝ15:26ကငါသည်အဲဂုတုလူတို့၌ဆွဲစေသောယောဂါတစုံတစ်ခုမြတင်တို့၌မဆွဲစေငါသည်တင်တို့၏အနာယောဂါကိုငြိမ့်စေသောထာဝရဘုရားဖြစ်တယ်ဒီကလေးတွေရဲ့အတွေးခေါ်ဘာပဲရှိလဲငါတို့ဘုရားယေဟောဝါရာဖအနာယောဂါငြိမ့်စေနိုင်တဲ့အရှင်ကျမ်းမာခြင်းအရှင်ဖြစ်တယ်ဒါကိုပဲဒီကလေးတွေကယုံကြည်ကြတယ်ဒီကလေးတွေကနမိတ်လက္ခဏာကိုနေ့တိုင်းတွေးခွေရတယ်ဒါကြောင့်ခါနန်ပြည်ကိုဝင်သိမ်းဖို့အတွက်အဲဂုတုကရှိခဲ့တဲ့မိခင်တွေဖခင်တွေကိုသာခါနန်ပြည်ကိုသိမ်းဖို့စစ်တိုက်မယ်လို့ပြောရင်ဒီလူတွေကအားလုံးကငင်းကြမှာဟေးငါတို့ကခါနန်ပြည်မှာရှိတဲ့ယန္တူတွေကိုငါတို့နိုင်မှာမဟုတ်ဘူးဒါပေမဲ့ဒီလူငယ်တွေကြတော့သူတို့အတွေးကငါတို့ဘုရားငါဘက်မှာရှိတယ်ငါတို့ဘုရားတကိုးကြီးတယ်ငါတို့ဘုရားငါတို့အောင်မြင်စေတဲ့ဘုရားကျမ်းမာခြင်းပေးတဲ့ဘုရားပင်လယ်နီကိုနှစ်ချမ်းခွဲတဲ့ဘုရားကောင်းငင်ကနေမုတ်တွေကျစေတဲ့ဘုရားဖះအဲ့လိုကောင်းချီးပေးတယ်ဗျာသူတို့အတွေးခေါ်တွေမှာဖះရှင်ကကောင်းချီးမင်္ဂလာဖះကကောင်းချီးပေးတယ်ဗျာဒီလူငယ်တွေဟာဒီအတွေးခေါ်ရှိတယ်
ဒါကြောင့်ခါနန်ပြည်ကိုဝင်တိုက်ခွင့်ရတာခါနန်ပြည်ကိုတိုက်မဲ့သူတယောက်ကအဲဂူဒူကလာတဲ့အတွေးခေါ်နေဆိုရင်တိုက်ရဲမှာမဟုတ်ဘူးဒီလူတွေဘာကြောင့်မကြောက်လဲတခါမှရှုံးနိုင်ခြင်းတွေမမြင်ခဲ့ဘူးလို့ဖြစ်တယ်ဒီနေ့ရစပြီးတော့ဘုရားရှင်ဟာသင်တို့ရဲ့အတွေးထဲမှာရှိတဲ့ရှုံးနိုင်ခြင်းတွေကို delete လုပ်ခြင်းတယ်အဲ့ဒါတွေအကုန်ကွယ်ပြောက်သွားမှဘုရားကခါနန်ပြည်မှာရှိတဲ့ရန်သူတွေကိုတိုက်ရဲတဲ့အခွင့်အရေးကိုပေးလိုက်မယ်မဟုတ်ရင်ခါနန်ပြည်မှာရှိတဲ့ရန်သူတွေကိုတွေ့ပြီးလမ်းဖြန့်ပြီးတိတ်ွားမှဆိုတော့ဘုရားသခင်ကဘာကြောင့်တောထဲမှာနှစ်40ထားလဲဆိုတော့အဲ့ကလေးတွေကြီးလာတာကိုစောင့်နေတာဒီကလေးတွေပဲတိုက်ရဲတာဒီကလေးတွေမကြီးလာမချင်းဘုရားပေးမတိုက်ဘူးဘာဖြစ်လို့လဲဟိုအဲဂူတူကလာတဲ့အဖွဲ့တွေကခါနန်ပြည်ကရန်သူတွေကိုအများကြီးမတွေ့သေးဘူးစပိုင်စနေရောက်ပဲလွတ်လိုက်တာ၁၀ယောက်ကကြည့်ပြီးတော့လမ်းပြန်ပြီးပြန်လာနှစ်ယောက်တည်းကပဲတတိရှိရှိနဲ့တိုက်မယ်လို့ပြောတယ်။ကြောင့်အဲ့တတိရှိတဲ့နှစ်ယောက်ကပဲခါနန်ပြည်ကိုဝင်ခွင့်ရတယ်။ဟို၁၀ယောက်ကမဝင်ရဘူး။ဘာကြောင့်လဲ?လမ်းပြန်နေလို့။ကြောင့်တင့်ရဲ့ရန်သူကိုတင်ကြည့်ပြီးတော့အားငယ်နေတယ်။ရန်သူကိုကြည့်ပြီးကိုကိုအားငယ်မှုတင်ငယ်မှုအပြည့်ရှိရင်မကြခင်တင်ရှုံးတော့မယ်။မကြခင်တင်လမ်းပြောက်တော့မယ်။မကြခင်ဒုက္ခရောက်တော့မယ်။ဒါကြောင့်ရန်သူကိုအထင်ကြီးပြီးရန်သူကိုကိုတက်တာပြီးအားကြီးတယ်လို့မြင်တဲ့အတွေးခေါ်တွေကိုဒီနေ့ကစပြီးတော့မိပြောက်ပြီးတော့ငါတို့ဘက်မှာရှိတယ်ဖရာပူကြီးမြတ်တယ်ငါဖရာပင်လယ်နီကိုနှစ်ချမ်းခွဲပြီးလမ်းခရီးပြင်ပေးတယ်ဖရာငါဖရာပူပြီးကောင်းမြတ်တယ်အဲ့ဒီအတွေးခေါ်ဒီနေ့စရပါစေလို့အားလုံးအားပေးခြင်းတယ်ကျမ်းစာပြောတယ်အဘယ်အမှုကိုမျှစိုးရိမ်ခြင်းမရှိပဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းတွေတကွဆုတောင်းပတ္ထနာပြုသောအားဖြင့်သင်တို့တောင်းပန်လိုသောအရာများတို့ဖရာသခင်အားကြားလျှောက်ကြလို့ထိုတို့ပြုလင်အဘယ်သူများကြံ၍မမိနိုင်သောဖျားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့၏စိတ်နှလုံးဆောင်းပါလိမ့်မယ်အဘယ်အမှုကိုများအဘယ်အမှုကိုများဟာလေလုယာဟာလေလုယာအဘယ်အမှုကိုများဘာမလုပ်ရအောင်စိုးရိမ်ခြင်းမရှိပဲဘာမှမစိုးရိမ်နေဟာလေလုယာ be careful for nothing ကင်းဂျင်းဗာရှင်ကပြောတာအရင်မိုက်တယ် be careful for nothing hallelujah ဘာမှကြောက်မနေနဲ့ဘာမှဂိမဆိုင်နေတဲ့ဘာမှစိုးရိမ်မနေနဲ့တဲ့ be careful for nothing အရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွပဲဆုတောင်းပတ္ထနာပြုရမယ်ဒီကလေးတွေအတွေးခေါ်ထဲမှာစိုးရိမ်မှုမရှိခဲ့ဘူးဘာကြောင့်လဲဆိုတော့တခါမှစိုးရိမ်စရာအခြေအနေမကြုံခဲ့ဘူးလို့ဖြစ်တယ် hallelujah စိုးရိမ်ရမယ်ဆိုတာတော့မသိဘူးဒါကြောင့်တို့မှာတို့ရဲ့ language တဲ့မှာworries ရဲ့စလုံးမရှိဘူး။သူတို့ရဲ့ဘာသာစကားထဲမှာစိုးရိမ်ခြင်းဆိုတဲ့စလုံးကိုသူတို့မကြဘူး။သူတို့ရဲ့ဘာသာစကားထဲမှာကြောက်ရွံ့ခြင်းဆိုတဲ့စကားကိုသူတို့မပြောဘူးကြောက်။ဒီကလေးတွေဟာဒီမျိုးဆက်တွေဟာဒီယောရှုနဲ့အတူတိုက်ပွဲဝင်မဲ့သူတွေဟာဒီစလုံးတွေကိုတခါမှမပြောဘူး။ပြောခိုင်းတော့ပြီမှာမဟုတ်ဘူး။စိုးရိမ်နေဆိုရင်တော့သူတို့ကစိုးဆိုတာဘာလဲ။စိုးရိမ်တော့သူတို့ကြားဘူးမှာမဟုတ်ဘူး။ကျွန်တော်တို့ကြတော့စိုးရိမ်နေဆိုပြီနေတာပဲ။ကြောက်ရွံ့ခြင်းဆိုရင်ပြီနေတာပဲ။ဟမ်မဒီယောရှုနဲ့တူတိုက်ပွဲဝင်မဲ့မျိုးဆက်တွေဟာကြောက်ရွံ့ခြင်းနဲ့ပတ်သက်ပြီးတခါမှမပြောဘူးတဲ့သူတွေဖြစ်တယ်ဟာလေလုယာဘုရားသခင်ကဘာကြောင့်လဲဆို Be careful for nothing အဘယ်မှုများစိုးရိမ်ခြင်းမရှိပဲကျမ်းစာပြောစိုးရိမ်ခြင်းအဖြစ်တင့်အသက်ကိုဘယ်သူဟာတထောင်ခန့်တိုးစီနိုင်တယ်လဲတင့်နေစဉ်အသက်ရှင်နေတာတင့်စိုးရိမ်ခဲ့လို့မဟုတ်ပါဘူးတင့်နေစဉ်အသက်ရှင်နေတာဘုရားကောင်းမြတ်လို့ပါဟာလေလုယာဒါကြောင့်အလုံးယောရှုနဲ့အတူခါနန်မျိုးတိုက်ချင်တယ်ဆိုရင်ဒီတိုက်မဲ့သူတွေဒီနှုတ်ကပါတော့နားထောင်နေသူတွေတိတ်ကောင်းမြတ်တဲ့ဘုရားသခင်ပေးမဲ့ဂရီတော်မြေတွေမြေကြီးတွေဝင်သိမ်းချင်နေသူတွေတကယ်ကိုကာလတ်လိုမျိုးကိုတော့ဒီတောင်ကျွန်တော်ပေးပါတောင်တွေကိုတတ်သိမ်းမဲ့သူတွေပိုင်ဆိုင်မှုတွေကိုတတ်သိမ်းမဲ့သူတွေဒီနေ့ဘာမှမပိုင်ဆိုင်လာတာဘာမှမကြွယ်ဝလာတာဘာကြောင့်လဲကြောက်တတ်တဲ့သူတွေဖြစ်လို့ပိုင်ဆိုင်မှုတွေတိုးလာမယ်ကြွယ်ဝမှုတိုးလာမယ်အောင်မြင်မှုတိုးလာမယ်။တင်းရဲ့ territory ကိုဖျားချဲ့ပြီးမယ်။ဒီနေ့စိုးရင်ချင်းလုံးဝမရှိနဲ့။ကြောက်ရွံ့ချင်းလုံးဝမရှိနဲ့။မကြခင်မှာဖျားကပိုင်ဆိုင်မှုများစွာတင်းကိုပေးတော့မယ်။အုပ်စာပစ္စည်းပေါင်းမြောက်များစွာကိုပိုင်ဆိုင်ရတဲ့သူတွေဖြစ်လာမယ်။လုပ်ငန်းတွေများစွာကိုပိုင်ဆိုင်ရတဲ့သူတွေများစွာဖြစ်လာလိမ့်မယ်။ရောနှုတ်ကပတ်တော်နားထောင်နေသူများ be careful for nothing အဘယ်အမှုကိုမျှစိုးရင်ချင်းမရှိဘူး။ပြောပလိုက်စိုးရင်ကြီးကငါရဲ့အတွေးထဲမှာနည်းနည်းမှမရှိဘူးတစက်မှမကြံအောင်ကြောက်ရွံ့ခြင်းတွေကငါအတွေးခေါ်ထဲမှာတစက်မှမကြံအောင်ဟာလေလုယာတစက်တောင်မှနေရာမပေးနဲ့ကြောက်ရွံ့ခြင်းနဲ့ပတ်သက်ရင်ဘာမှမကြောက်ဒီ generation ကဘာမှမကြောက်ကြအောင်ကြောက်စရာအခြေအနေလဲတခါမကြုံဘူးကြောက်ကြောက်စရာအခြေအနေတိုင်းမှာလဲနမိတ်လက္ခဏာပဲမြင်ရတယ်အဲကြောင့်တို့ရဲ့ experience ကဘာလဲ supernatural
သူတို့မြင်ဘူးတာပင်လေအလဲမှာလမ်းဖြစ်သွားတာပဲမြင်ဘူးတယ်အချို့တွေပင်လေကိုလမ်းဖောက်မဲ့သူတွေရှိတယ်ချို့တွေလမ်းမရှိတဲ့နေရာမှာလမ်းဖောက်မဲ့သူတွေရှိတယ်ဘာကြောင့်ကမ္ဘာစီးပွားဈေးကွာကကြကြကမ္ဘာစီးပွားရေးအဆင်ပြေပြေမပြေပြေဘုရားရှင်ကောင်းကြီးပေးမဲ့လူမျိုးအားလုံးကိုကျွန်တော်ပြောပြခြင်းတယ်ဘုရားသခင်ရဲ့လူမျိုးຫນွယ်အားလုံးပြောပြခြင်းတယ်အာဗြဟံလက်ထက်မှာလည်းအစာခေါင်းပါခြင်းရှိတယ်ဣဇက်လက်ထက်မှာလည်းအစာခေါင်းပါခြင်းရှိတယ်ယာကုပ်လက်ထက်မှာလည်းအစာခေါင်းပါခြင်းရှိတယ်အစာခေါင်းပါခြင်းရဲ့ generation အားလုံးမှာရှိတယ်။ဒါပေမဲ့အဲ့အစာခေါင်းပါခြင်းမှာအာဗြဟံကဘာကြွေဝလဲ။အာဗြဟံဒီတိုးနွားကလတ်အုပ်နဲ့ရွှေငွေစသည်တို့ကိုရွှေငွေစသည်တို့ကိုပိုင်ကြ၏။ hallelujah ။ဘုရားသခင်ကအာဗြဟံကိုတိုးတွေနွားတွေနဲ့ရွှေတွေငွေတွေတိုးတွေနွားတွေစိတ်တွေနဲ့ရွှေငွေတွေကိုဘာဖြစ်လဲဆိုအလွန်ရတတ်တယ်အာဗြဟံ။အလွန်ရတတ်တယ်။အစာခေါင်းပါတဲ့ကာလမှာတင့်ဘုရားအဲ့လိုကောင်းကြည့်ပေးမှာ။ဘာကြောင့်စာခေါင်းပါကြီးဆိုတာလဲအကုန်လုံးစိုးရိမ်ပြီးလန့်ဖြန့်ပြီးတော့ချက်သိန်းတွေထပြီးတော့မနှက်ဖြန်နေဖို့မရင်ဆိုင်ရအောင်ကျွန်တော်တို့ဟာလောကသားတွေမဟုတ်ပါဘူးဘုရားရဲ့သားသမီးတွေပါဣဇက်လက်ထက်မှာစာခေါင်းပါခြင်းရှိတယ်ဣဇက်ကိုဘုရားကပြောတယ်ကိုတော့ကျွန်တော်အေဂုတုပြောင်းအောင်လားဘုရားကပြောတယ်အေဂုတုပြောင်းမပြောင်းနဲ့ဒီမှာပဲနေဟာကိုတော့ဒီမှာစာခေါင်းပါတယ်လေမဟုတ်ဒီမှာပဲနေဒါပေမဲ့မင်းပတ်မှာငါနေပြီးကောင်းကြည့်ပဲမင်းအခုအရင်လိုပဲစိုက်ပျိုးရေးလုပ်မင်းအရင်လိုပဲအလုပ်တွေဆက်လုပ်အမေမင်းရဲ့အလုပ်တွေကအရင်နဲ့မတူတော့အရင်ထက်အစတရာကောင်းကြည့်ရလာလိမ့်မယ်ဖျားရဲ့ကောင်းကြီးမင်္ဂလာအရင်အရေးကြီးတယ်။ယာကုပ်လက်ထက်မှာဖျားကောင်းကြီးပေးတယ်။ဣဇက်လက်ထက်မှာကောင်းကြီးပေးတယ်။အာဗြဟံလက်ထက်မှာကောင်းကြီးပေးတယ်။သူတို့လက်ထက်အားလုံးမှာအစာခေါင်းပါခြင်းရှိခဲ့တယ်။ဒါပေမဲ့သူတို့ကောင်းကြီးရတယ်။ကြောင်းတင်းလက်ထက်မှာလည်းအစာခေါင်းပါခြင်းတွေခဏခဏလာလိမ့်မယ်။ဒါပေမဲ့တင်းကကောင်းကြီးရတော့သူဖြစ်လိမ့်မယ်။ကောင်းကြီးမင်္ဂလာကိုပိုင်ဆိုင်ရတော့သူအရေးကြီးတာမကြောက်ပါနဲ့။စိုးရိမ်ခြင်းနည်းနည်းမှမထားပါနဲ့။အဲ့ဒီဒီ generation တွေကအခုဘယ်ကိုသူတို့ဝင်ခွင့်ရတော့မလဲဆိုတော့ခါနံပြူသူတို့ဝင်ခွင့်ရတယ်။ဘာကြောင့်လဲမကြောက်လို့။တချို့တွေဘာလို့မပိုင်ရလဲ။ဘုရားခင်တင်းတို့ကိုမြေခွက်တွေအိမ်တွေခြံတွေလဲတွေလုပ်ငန်းတွေ business တွေစီးပွားရေးတွေတကယ်ကိုအဆင်မီမီလုပ်ငန်းအသေးလေးတွေကနေအကြီးကြီးတွေချဲ့လာပြီးမယ်။တစ်ခုကနေနှစ်ခုနှစ်ခုကနေသုံးခုဘုရားကိုမကန့်တတ်ထားနဲ့။ဒီလုပ်ငန်းတစ်ခုနဲ့တည်တဲ့အထိသွားမယ်လို့မစင်စားထားပါနဲ့။ဘုရားကိုလုံးဝဘောင်မခတ်ပါနဲ့။ဘုရားကဒီထက်တက်ဆွမ်းနိုင်နေဘုရားဖြစ်တယ်။ဘေးအပေါ်မှာအလုပ်လုပ်တဲ့ဖေဖေလေးတင်းတို့ယုံကြည်ရင်ယုံကြည်တယ်လို့အလုပ်လုပ်တဲ့ဖေဖေတင်းဟာလုပ်ငန်းနှစ်ခုယုံရင်နှစ်ခုကောင်းကြည့်ပေးတဲ့ဖေဖေ၁၀ခုယုံရင်၁၀ခုကောင်းကြည့်ပေးတဲ့ဖေဖေယုံကြည်သည်နှင့်အညီတင်း၌ဖြစ်စေလို့ပြောတဲ့ဖေဖေဖြစ်တယ်။အဲကြောင့်တင်းယုံရင်ဖေဖေကောင်းကြည့်ပေးတယ်။အဲ့ဒီဖေဖေခင်ကိုကျွန်တော်တို့ကိုးစားပြီးတော့မှဘာကြောင့်ကျွန်တော်တို့ကတစ်ခုစားပဲယုံကြည်ရမှာလဲ။ယုံရင်ယုံရဲတယ်လို့ကောင်းကြည့်ပေးတဲ့ဖေဖေဖြစ်တယ်။ယေရှုကတစ်ပင်ကြီးကိုအမိန့်ပေးလိုက်တယ်။အမြစ်ကနေစပြီးတွေ့ချောက်စီလို့အမိန့်ပေးလိုက်တယ်ယေရှုက။အဲ့ဒီတပင်ကိုယေရှုကအမြစ်ကနေတွေးချောက်စီလို့အမိန်ပေးတဲ့ယေရှုကတပည့်တော်တွေကိုဘာပြောလဲဆိုတော့သင်တို့ဒီယုံကြည်ခြင်းရှိရင်ထိုတောင်ကိုနေရာမှာရွှေ့လို့ပင်လယ်၌ကျလို့လို့ဆိုရင်ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မယ်။ယေရှုရဲ့ယုံကြည်ခြင်းကတပင်မှာပဲရှိတာမဟုတ်ယေရှုကဘာပြောလဲတပင်ကိုပဲယုံခဲတာမဟုတ်ပဲတောင်တွေကိုရွှေ့နိုင်တယ်လို့ယုံရင်လည်းတောင်လည်းရွှေ့လိမ့်မယ်။အရေးကြီးတာတချို့လည်းကျွန်တော်မေးတယ်ဆရာနမိတ်လက္ခဏာအချို့လောက်တာတွေကစမ်းစာထဲမှာမပါဘူးမပါဘူးမှန်တယ်ကျမ်းစာထဲမှာမပါဘူးဒါပေမဲ့ပါတာတစ်ခုပဲရှိရေရှုကပြောပြီးသားယုံကြည်ခြင်းရှိရင်တောင်တွေကိုနေရာကိုပင်လယ်နေရာကနေရွှေ့လို့ပင်လယ်၌ကျလို့လို့ပြောရင်ထိုသူပြောတဲ့အတိုင်းဖြစ်လိမ့်မယ်ကျွန်တော်အခုလုပ်တဲ့နမိတ်လက္ခဏာတွေဟာအနာရောဂါငြိမ်းခြင်းအပြင်ဘာကြောင့်တခြားဟာတွေဖြစ်လဲတခြားဟာတွေဘာကြောင့်လုပ်ကြည့်လုပ်ဖြစ်ခဲ့လဲဆိုရင်ကျမ်းစာကကျွန်တော်ပြောထားပြီးသားယုံရင်ရင်ဖြစ်လိမ့်မယ်ဒါကျွန်တော်ရဲ့ယုံကြည်ခြင်းဟာကျွန်တော်ယုံတဲ့အတိုင်းပဲကျွန်တော်ရဲ့ယုံကြည်ခြင်း level အတိုင်းပဲအချို့တော့တိုးပွားတဲ့နမိတ်လက္ခဏာတွေအရက်ရှည်သွားတာတွေအထုပြက်နေတဲ့ပစ္စည်းတွေဟာပြန်ကောင်းသွားတဲ့အရာတွေဘာကြောင့်ဒီနမိတ်လက္ခဏာတွေဟာဖြစ်လာခဲ့လဲဆိုတော့ကျွန်တော်ယုံရဲတဲ့ပမာဏအတိုင်းဘုရားသခင်ကအလုပ်လုပ်တယ်။ယုံကြည်ဒီနဲ့အညီသင်၌ဖြစ်စေလို့ပြောတဲ့အတွက်ဖြစ်သွားခြင်းဖြစ်ပါတယ်။ယောက်ယေရှုကတပည့်တွေကိုမှားတယ်။တစ်ပင်ကိုအမြစ်ကနေတွေးချောက်သွားသလိုပဲထိုတောင်ကိုနေရာမှာရွှေ့လို့ပင်လယ်၌ကျလို့လို့ပြောထိုသူဆိုသည့်အတိုင်းဖြစ်လိမ့်မယ်။အကြောင်းဘာနဲ့ပဲဆိုင်တယ်တင်းရဲ့ယုံကြည်ခြင်းနဲ့ပဲဆိုင်ပါလေ။အဲအလုံးပဲကိုယ့်ရဲ့လုပ်ငန်းတွေကိုလုပ်နေတဲ့စီးပွားနဲ့ဘေးပမာဏဘာပဲလုပ်နေပါလုပ်နေပါ။တင်းယုံတလောက်ပဲဒီနေ့ပိုင်ဆိုင်တာပါ။တင်းယုံတလောက်ပဲဒီနေ့ရတာပါ။ဒီထက်ယုံရရင်ဒီထက်ကောင်းကြီးပေးမယ်ဘုရားဖြစ်တယ်။ဒီနေ့ပဲနှုတ်ခတ်တော့နားထောင်တဲ့သူတွေပေါ်မှာယုံကြည်ခြင်းစီးစင်ပါစေ။ယုံကြည်ခြင်းကူးဆက်ပါစေ။အဲ့ဒါပါလေငါဒီထက်တိုးချက်မယ်။ငါယုံကြည်ခြင်းကိုဒီထက်ဆန့်တမ်းမယ်။ငါယုံကြည်ခြင်းကိုဒီထက်ပို့ပြီးချဲ့ပြစ်မယ်လို့ဒီနေ့အဲ့ဒီစိတ်နှလုံးကိုရတော်သူများဖြစ်ပါစေ။ယောရှုတို့အဖွဲ့တွေအခုဘာလုပ်ပြီလဲခါနန်ပြည်ကိုဝင်ပြီယောရှုနဲ့မောရှေခင်မှာရှိတဲ့သူတွေကွာခြားချက်ကပါလေမောရှေလက်ထက်ကသူတွေကအေဒုံပင်လယ်ကိုဖျက်တော့ညမှာဖျက်တယ်ယောရှုလက်ထက်ကသူတွေကယော်ဒန်မြစ်ကိုဖျက်တဲ့အချိန်မှာနေမှာဖျက်တယ်
ဟိုကညမှာဖြတ်တယ်ဒီကနေ့မှာဖြတ်တယ်အယံกว่าတယ်ဟိုကအဖွဲတွေကအေးတုံးပင်လယ်နှချမ်းမခွဲခင်မှာဘာလုပ်ကြလဲအားလုံးကစိုးရင်ပူပန်ပြီးငိုကြွေးကြတယ်အမေယောရှုတို့အဖွဲတွေကြတော့ခါနန်ပြည်ဝင်သိမ်းတဲ့အခါဘာဘလို့လုပ်ပြီးဝင်သိမ်းတယ်ကြွေးကြော်ပြီးဝင်သိမ်းကြတယ်ဟာလေလုယာဒီဘက်က cry ဒီဘက်က shout ဖြစ်တယ်ဟာလေလုယာဒီဘက်ကငိုကြတယ်ဒီဘက်ကကြတော့ကြွေးကြော်ကြတယ်အာမင်ဒီနေ့ဒီမှာရှိတဲ့သူတွေကကြောက်ရွံ့ပြီးငိုမဲ့သူတွေမဟုတ်ဒီမှာရှိတဲ့သူတွေကကြွေးကြော်ပြီးတော့ပြုံးတဲ့မျက်နာတွေနဲ့ဝမ်းမြောက်တဲ့မျက်နာတွေနဲ့ဖျားသခင်ပေးတဲ့ဂရီတော်တွေကိုဝင်သိမ်းမဲ့သူတွေဖြစ်တယ်ဒီဘက်ကအဖွဲတွေကအဲကူတူကထွက်လာတော့ကယောသတ်ရဲ့အယိုးကိုသူတို့တည်လာခဲ့ကြတယ်သူတို့ရဲ့တစ်တာထဲမှာယောသတ်အယိုးကြီးထည့်လာပြီးသူတို့ကအဲကူတူကထွက်လာကြတယ်အမေယောရှုရဲ့ generation ရဲ့ခါနန်ပြည်ကိုဝင်တဲ့အခါမှာကြတော့သူတို့ရဲ့အရင်ဆုံးထိတ်ဆုံးကတည်လာတဲ့တစ်တာဗရိညင်တစ်တာဖြစ်တယ်ဒီဘက်ကကြောက်တေခြင်းတရားကိုပုံဆောင်တဲ့အယိုးဒီဘက်ကကြတော့အသက်ရှင်ခြင်းတရားကိုပုံဆောင်တဲ့ဘုရားရဲ့ဘုန်းတော်ဖြစ်တယ် hallelujah ဒီဘက်ကတေခြင်းတရားကိုတည်ပြီးထွက်လာပြီမဲ့ဒီဘက်ကတော့အသက်ရှင်ခြင်းဘုရားရဲ့ဘုန်းနဲ့ခါနန်ပြည်ကိုဝင်သွားကြတယ်ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမများယောရှုနဲ့အတူခါနန်ပြည်ကိုတိုက်ချင်တဲ့သူတွေကိုယ့်ရဲ့ empire ကိုချဲ့မယ်ကိုယ့်ရဲ့ territory ကိုချဲ့မယ်ပိုင်ဆိုင်မှုတွေကိုချဲ့မယ်လုပ်ငန်းတွေကိုချဲ့မယ်ကောင်းကြီးမင်္ဂလာတွေဒီတက်ကျဲလာမယ်။ကောင်းကြီးမင်္ဂလာတွေဒီတက်တိုးပွားမယ်။ဘုရားကငါလှုပ်ရင်လှုပ်ရဲတဲ့လို့ကောင်းကြီးပေးမယ်လို့ယုံတဲ့မျိုးဆက်တွေအားလုံးဒီတိုက်မဲ့မျိုးဆက်တွေထပ်ပြီးတော့တိုးချဲ့မဲ့မျိုးဆက်တွေကိုကျွန်တော်မှားချင်ပါတယ်။ကျွန်တော်တို့ဟာညရဲ့သားတွေမဟုတ်ကျွန်တော်ကနေရဲ့သားတွေပါ။ကျွန်တော်ကငိုမဲ့သူတွေမဟုတ်ကျွန်တော်ကကြွေးကြော်မဲ့သူတွေပါ။ကျွန်တော်တို့ဟာရှုံနေခြင်းနဲ့တည်ခြင်းတရားကိုတည်ဆောင်မဲ့အယိုးတွေကိုတည်လာမဲ့သူတွေမဟုတ်ကျွန်တော်ကဗရင်ဂျင်တစ်တောင်ထမ်းပြီးဝင်သွားမဲ့သူတွေပါ။အဲတော့ကျွန်တော်တို့ကတည်ခြင်းတရားတွေကိုနှုတ်ကမပြောပါနဲ့။ကျွန်တော်ကရှုံနေခြင်းတွေကိုနှုတ်ကမပြောပါနဲ့။အယိုးအကြောင်းတွေကိုမပြောပါနဲ့။တည်ခြင်းတရားတွေသေးပြီတချို့ကတော့မယ်တချို့ကတော့မယ်တေတော့မယ်တေတော့မယ်သင်ရဲ့လုပ်ငန်းတွေမတေသေးဘူးသင်ရဲ့လုပ်ငန်းတွေမတေသေးဘူးသင်ရဲ့လုပ်ငန်းတွေဟာဗရင်ညင်တက်တာဖရားရဲ့ဘုံသင်ဟာတည်ဆောင်ရအောင်မယ်သင်ရဲ့လုပ်ငန်းတွေဟာဖရားရဲ့ဘုံကိုတည်ဆောင်ရအောင်မယ်အချို့သောလုပ်ငန်းတွေကအယိုးအသေးနေတယ်ဒါပေမဲ့ဒီနေ့ကစပြီးကျွန်တော်ကြေညာတယ်သင်ရဲ့လုပ်ငန်းတွေဟာဗရင်ညင်တက်တာကိုတည်ဆောင်ရအောင်မယ်ယောရှုတို့အဖွဲ့တွေကဗရင်ညင်တက်တာကိုသူတို့တည်ပြီးတော့ခါနန်ပြည်ကိုသူတို့ဝင်သွားကြပါတယ်ခါနန်ပြည်ဝင်သွားကြတယ်ခါနန်ပြည်ရောက်တဲ့အခါပထမဦးဆုံးသူတို့တိုက်တဲ့မြို့ဟာယေရီခေါမြို့လို့ခေါ်တယ်ပထမဦးဆုံးတိုက်တဲ့မြို့ယေရီခေါမြို့ယေရီခေါမြို့ဖြစ်တယ်အဲ့ဒီယေရီခေါမြို့မှာသူတို့ဝင်သိမ်းတဲ့အခါယေရီခေါမြို့ရဲ့တိုင်းကအယံမြက်အဲ့ဒီမြို့ကလည်းဝင်တော်သူမရှိထွက်တော်သူလုံးဝမရှိပါပိတ်ထားတယ်အစကအဲ့လောက်မပိတ်ထားဘူးဒါပေမဲ့ဣတရီလာလူမျိုးတွေလာတော့မယ်လို့သတင်းကြားတဲ့အတွက်သူတို့အားလုံးကကြောက်ပြီးပိတ်ထားကြတယ်ကျွန်တော်ပြောပြမယ်ယန်သူတွေဟာတင်တကယ်လို့များငါတက်သိမ်းတော့မယ်လို့သတင်းကြားတာနဲ့ယန်သူတွေထွက်ပြေးပြီဣသရေလနိုင်ငံမှာရှမာရိရွာမှာရှမာရိမြို့မှာအစာခေါင်းပါခြင်းဖြစ်တယ်။ဘာကြောင့်ရှမာရိမြို့မှာအစာခေါင်းပါခြင်းဖြစ်လဲဆိုတော့ဓမ္မရာဇဝင်စတုဒ္ဒဆောင်မှာအားလုံးကိုတစ်ချက်တော့ကြည့်စေချင်တယ်။ဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး6အငယ်24မှာနောက်တစ်ပတ်ရှုရိရှင်ဘုရင်ဘင်ဟာဒတ်သည်ဘိုးချေအပေါင်းတို့ကိုစုဝေးစေသဖြင့်စစ်ချီ၍ရှမာရိမြို့ကိုဝိုင်းထား၏။ကြာမြင့်စွာဝိုင်းထားသောကြောင့်ရှမာရိမြို့၌အလွန်အစာခေါင်းပါ၍မြေကောင်းတလုံးကိုငွေ80နဲ့၎င်းပဲချမ်းတစ်ပြည်ကိုငွေ9ချမ်းနဲ့၎င်းရောင်းရ၏။ဘာလို့ဘာလို့လဲ။ယန်သူဟာဣတရီလပြည်ရှမာရိပြည်ကိုဘာလို့ထားလဲ။ဝိုင်းနာတယ်။ဘလောက်ဝိုင်းနေဆိုတော့ကြာကြာဝိုင်းနာတဲ့အတွက်မြို့အထဲမှာရှိတဲ့သူတွေကအပြင်မထွက်ရဲဘူး။ယန်သူတွေရှိလို့။အဲ့လိုမထွက်ရဲတဲ့အထဲထဲမှာကြာကြာအဝိုင်းနာခြင်းခံရတဲ့ရှမာရိပြည်ကညီကိုမောင်နှမတွေဟာဘာဖြစ်ကြပြီလဲဆိုတော့အစာခေါင်းပါခြင်းခံရတယ်။ငွေရေးကြေးခက်ခဲမှုနဲ့ကြက်တဲမှုနဲ့လုပ်ငန်းအဆင်မပြေမှုတွေကြုံရတယ်။ဘာကြောင့်လဲဆိုတော့ယန်သူဟာကြာကြာဝိုင်းနာလို့ဖြစ်တယ်။ကိုရိုနာဗိုင်းရပ်စ်ကကြာကြာမျိုးကိုလော့ကဒေါင်းချလိုက်တဲ့အခါမှာလူတွေကအလုပ်တွေမလုပ်ရဘူး၊လူတွေကဝင်ဝေတွေမရှိတော့လူတွေကအဆင်မပြေမှုတွေနဲ့အစာခေါင်းပါမှုကိုစရင်ဆိုင်ရတယ်။အဲ့ဒီအချိန်မှာမိမိကိုယ်ကိုဆူဆိုက်လုပ်လိုက်တဲ့သူတွေအများကြီးပဲ။အဲ့ဒီအချိန်မှာစိတ်တက်ကြပြီးတည်သွားတဲ့သူတွေအများကြီးပဲ။အဲ့ဒီမဒီမှလည်းဘာဖြစ်လဲဆိုတော့ကိုယ့်ကိုတတ်တည်ဒီမှာလည်းဘာဖြစ်လဲကို့အိမ်ကကလေးကိုကိုပြန်တတ်တယ်အချို့တွေကို့ယူပါယုံကိုတတ်တယ်ကို့အနာဂတ်ကိုကိုတတ်တဲ့သူတွေအများကြီးပဲဘာကြောင့်လဲအစာခေါင်းပါမှုရောက်တယ်ဘာလို့ရောက်လာဒီခေါင်းပါမှုကလော့ကဒေါင်းချလိုက်လို့ရှမာရိပြည်ကိုလော့ကဒေါင်းချလိုက်တဲ့အချိန်မှာရှမာရိပြည်ထဲမှာစပြီးအစာခေါင်းပါမှုဖြစ်တယ်လူတွေကနောက်ဆုံးကို့အနာဂတ်ကိုကိုမလိုချင်လောက်တဲ့အထိတတ်ပလိုက်ကြတယ်ကို့ကလေးကိုကိုတတ်ပလိုက်ကြအချို့တွေကို့အနာဂတ်ကိုကိုမလိုချင်တော့စိတ်တက်ကြတယ်နောက်ဆုံးသူ့အနာဂတ်ကိုသူအပြည့်ရှင်းပလိုက်တယ်အချို့ကဒီထဲမှာရှိတဲ့သူတွေမိမိအနာဂတ်ကိုမိမိမကြိုက်တော့မိမိအနာဂတ်ကိုမိမိတန်ဖိုးမထားတော့မိမိအနာဂတ်ကိုမိမိအပြတ်ရှင်းကျင်တဲ့သူတွေအဲဒီ spirit ကိုသခင်ယေရှုနာမနဲ့သင်တို့အထဲကကျွန်တော်ထွက်သွားဖို့အတွက်အမိန့်ပေးတယ်
ယေရှုနာမ၌ spirit of suicide in the name of jesus ထပ်ပေါ့ဘုရားငါမိတ်ပေးတယ်ဒီမှာအဲ့ဒါနဲ့ဘာဖြစ်တော့လဲဆိုတော့အဲ့ဒီမှာအစာခေါင်းပါခြင်းဖြစ်တဲ့အခါအေးလီရှဲကဘာထားလို့တော့လဲဆိုတော့အခန်းကြီး9မှာဓမ္မရာဇဝင်စတုတ္ထဆောင်အခန်းကြီး9အငယ်1မှာအေးလီရှဲကသာဝရဖျားဤစကားတော်ကိုနားထောင်ကြလော့သာရဖျားမိန်တော်မူဒီကလက်ဖြံလေးယခုအချိန်ရောက်ရင်ဂျုံမုံညက်တစိ့ကိုငွေတစ်ချက်မူယောဆန်တစ်ခွဲကိုတစ်ချက်နဲ့ရှမာရိမြို့တကားဝါ၌ရောင်းရလိမ့်မည်ဟုဆင့်ဆို၏ဒီမှာဘာလို့တော့လဲဆိုအေလိရှေကပရောဖက်ထားပြုတယ်မနက်ဖြံလေးဒီလိုအချိန်မှာရှမာရိမြို့တကားဝါမှာတကယ်တော့အဲ့မြို့တကားမှာဘာရှိတာလဲရန်သူတွေရှိတာဒါပေမဲ့ तू ကဘာလို့လဲရန်သူတွေအကြောင်းမကြေညာဘူးအဲ့မှာရှိတဲ့ကုံစည်းနှုံနဲ့ပတ်သက်တဲ့အမှန်တော့သူကကောက်ကြင်ညာပလိုက်တယ်ဒီနေ့တင့်ရဲ့အနာဂတ်ကိုတင်ဒီနေ့တင်ဟာမိမိကိုကို prophetic anointing ငါရှာမှာရှိတယ် prophet ပြုနိုင်တဲ့အစွမ်းငါမှာရှိတယ်ဖရာသခင်ရဲ့ဝိညာဉ်တော်ဟာငါအပေါ်၌တည်တော်မူတယ်ဖရာသခင်ရဲ့ဝိညာဉ်တော်ငါမှာရှိရယ်ကျမ်းစာဘာပြောလဲနောင်ကာလလူမျိုးတကာတို့အပေါ်သို့ငါဤဝိညာဉ်ငါသွန်လောင်းမယ်တင်တို့ဤသားသမီးတို့သည် prophet ညံနဲ့ဟောကြလိမ့်မယ်ကလေးတွေတောင် prophet ပြုနိုင်ဆိုတင်ဟာဘာလို့ prophet မပြုပဲအိမ်မှာဒီတိုင်းကြောက်ရွံ့ခြင်းတွေကိုပဲထိုင်ပြီးကြင်ညာရတာကြောက်ရွံ့ခြင်းတွေကိုမကြင်ညာနဲ့ဒီမှာမပါလို့လေမနဲ့ဖြံနေဒီလိုအချိန်မှာဈေးနှုန်းမှာကြင်ညာတယ်တင်းရဲ့ကုမ္ပဏီတင်းရဲ့စီးပွားရေးလုပ်ငန်းရဲ့ဝင်ငွေတွေကိုစကြင်ညာမယ့်အချိန်ရောက်ပြီတင်းရဲ့စီးပွားရေးလုပ်ငန်းရဲ့ဝင်ငွေတွေကိုစကြင်ညာမယ့်အချိန်ရောက်ပြီဒီလော့ခ်ဒေါင်းကြီးဘာကြောင့်ပြုတ်ကျသွားလဲဆိုတော့ပရောဖက်တွေထလာလို့ဖြစ်တယ်ပရောဖက်တွေ arise ဖြစ်ပါစပြီးထလာပါနှုတ်တွေပိတ်မနေပါနဲ့တော့ထပြီးကြင်ညာပါအိမ်မှာကြီးညာပါငါရဲ့လုပ်ငန်းနဲ့ငါရဲ့ဝင်ငွေတွေဘလောက်ဖြစ်လာမလဲထကြီးညာပါအဲ့ဒါကောက်ကြီးညာလိုက်တဲ့အချိန်မှာဘယ်သူမယုံဘူးလဲဆိုတော့ငွေနှစ်မှာရှင်ဘရင်မိချင်းကိုခံရသောအမတ်ကသာဝရဘုရားသည်မိုးကောင်းကင်ပရင်ပေါက်တို့ကိုပွင့်လက်တော်မူလင်ထိုတို့ဖြစ်နိုင်ကောင်းသည်ဟုဘုရားသခင်ဤလူအားဆိုသောဘုရားသခင်ဤလူကသင်သည်ကိုမျက်စိနှင့်မြင်ရတော်လဲမစားရတယ်ဘာကြောင့်လဲမယုံလို့မယုံလို့မယုံနဲ့တဲ့ယုံကြည်ခြင်းမရှိတဲ့သူအဲ့မှာဘာဖြစ်လဲမျက်စိနဲ့တော့မြင်လိုက်ရမယ်ဒါမစားရဘူးလေဒီနေ့ယုံကြည်ခြင်းရှိပါယုံကြည်ခြင်းတစ်ခုတည်းသာရှိပါကြောင့်ယောရှုနဲ့အတူတူခါနန်ပြည်ဝင်တိုက်မဲ့သူတွေဟာယုံကြည်ရဲတဲ့တတိရှိရမယ်အဲ့ဒါနဲ့ဘာဖြစ်တော့လဲဆိုတော့အခန်းငယ်3မှာမြို့တကားဝ၌ထိုင်နေရှိသောလူလူ၄ယောက်တို့ကငါတို့သည်တေးသည်တိုင်အောင်အဘဲကြောင့်ဤအရ၌ထိုင်ရမည်နီမြို့အထဲကိုဝင်လင်းအစာခေါင်းပါသောကြောင့်တေရမည်ဤအရ၌ထိုင်နေလင်လည်းတေရမည်တို့ဖြစ်၍ရှုရိတက်သို့ဝင်စားကြကုန်အပ်တို့အသက်ရှင်စေလင်ရှင်ရမည်တက်လင်တေရမည်ဟုတိုင်ပင်ပြီးလင်မိုးမလင်းမီထ၍ရှုရိတက်သို့သွားကြ၏တက်ဦးသို့ရောက်သောအခါအဘယ်သူကိုမျှမတွေ့ကြဒီမှာမလုပ်ကြတော့လဲငါတို့တို့၄ယောက်လူနူ၄ယောက်ဟာခွန်အားတော့မရှိဘူးဒါပေမဲ့တို့ဘာဖြစ်လဲဆိုတော့အတူတကွာတိုင်ပင်ကြတယ်ငါတို့ဒီမှာစက်နေရင်တေလိမ့်မယ်အခုရှမာရိရွာထဲကိုလည်းဆောက်ဝင်တည်လိုက်မယ်။ကြောက်တင်ဒီတိုင်းနေရင်တော့ဘာမှထူးမှာမဟုတ်ဘူး။ဒီတိုင်းဆက်နေရင်ဘာမှထူးမှာမဟုတ်ဘူး။တင့်ရဲ့ transformation ရောက်လာခြင်းရင်တင်ဘာလို့ရအောင်လဲဆိုတော့ယန္တူတွေတင်အားကြီးပါတယ်ဆိုရင်ယန္တူတွေရှိတဲ့နေရာကိုတင်ခြေလန်းလန်းကျင်တဲ့ဆန္ဒရှိရမယ်။ဖျားရှင်ငါ့ကိုကောင်းချီးပေးမယ်။ငါ့ကိုလုပ်ငန်းအသစ်တွေပေးမယ်။ငါ့ကိုစီးပွားရေးဖျားအောင်မြင်စေမယ်။ငါ့ကိုဖျားသခင်ကငါလစာတွေကိုတိုးစေမယ်။ငါ့ကိုဖျားကောင်းချီးပေးမယ်။ဒီနေ့ယုံကြည်ခြင်းနဲ့ခြေလန်းဆလှမ်းရတဲ့တတိရှိရဒီတိုင်းဆက်နေရင်ဒီတိုင်းပဲပိုင်ဆိုင်ရမှာမကြခင်6တွေ့ပြီးတည်သွားလိမ့်မယ်အမေငါတို့ဒီတိုင်းမနေဘူးငါတို့ခြေလန်းလှမ်းမယ်ဟာဆိုပရောဖက်ကပရောဖက်ပြုပြီးသွားပြီမနှက်ဖြန်နေဒီအချိန်မှာကုံစည်းနှုံးနေပြောင်းမယ်အမေပရောဖက်ပြုချက်တွေကိုအကောင့်ထဲထဖို့မယ်လူလိုအပ်တယ်အဲ့အဲ့ဒီလူ၄ယောက်ကထပြီးတော့ရှုရိစတက်ကိုခြေလန်းလှမ်းသွားတယ်အဲ့ရှုရိစတက်ကိုခြေလန်းလှမ်းတဲ့အခါမှာငွေ6ပါအကြောင်းမူကရှုရိလူတို့သည်ယထာစီသူရဲ့မြင်းစီသူရဲ့များစွာသောဘိုးချေအတန်ကိုကြားစေခြင်းကသာဝရဘုရားပြုတော်မူသဖြင့်သူတို့ကဣတရေလရှင်ဘုရင်သည်ငါတို့ကိုတိုက်စေခြင်းကဖိလတိမင်းများအဂုတုမင်းများတို့ကိုနှားပြီးဟုတယောက်ကိုတယောက်ဆိုလျက်မိုးမလင်းမီထ၍သူတို့တဲမြင်းမြည်အစရှိသောတရက်လုံးကိုစွန့်ပြစ်၍ကိုယ့်အသက်ကိုလွတ်အောင်ပြေးကြ၏တဲ့လူနူ၄ယောက်လာတဲ့ခြေတန်ကိုအဲ့ဒီရှုရိစတက်ကရန်သူတွေကဘလို့ထင်လဲဆိုတော့ဣတရေလရှင်ဘုရင်ကဟိတ်တိမင်းနေအဂုတုမင်းနေကိုငါတို့ကိုတိုက်ဖို့အတွက်ငှားထားတယ်ထင်တယ်တဲ့ယန္တူတွေကသင်တို့အထင်မှားတော့ဘလို့ထင်လဲဆိုတော့ဒီကောင်တွေအာကြီးတဲ့စစ်တပ်ကြီးခြိလာပြီထင်တယ်ငါတို့ဖြိုဖို့အာကြီးတဲ့စစ်တပ်ကြီးခြိလာပြီတဲ့ခြေတံတွေကိုမင်းတို့ကြားလာအတန်တွေကကြောက်စရာကြီးငါတို့အဲ့ဒါဆိုတေလိုက်မယ်တကယ်တော့လာတာ၄ယောက်တည်းလာတာအဲ့ဒီ၄ယောက်တောင်တစ်ချက်ခုတ်စားတော့မရှိဘူးလူနူ၄ယောက်ဒါပေမဲ့သင်ဟာခွန်အားမရှိပါဘူး
မတင်ရယုံကြည်ခြင်းရှိတယ်။တင်ရဒီနေ့ဘဝကိုအပြောင်းလဲဖြစ်ချင်တယ်။ဆန္ဒရှိတယ်ဆိုရင်တင်ရခြေတံတွေဟာစစ်တပ်ကြီးတက်ဆာခြီလာတဲ့ခြေတံမျိုးနဲ့ဖျားသွားတယ်အခွင့်ပေးလိမ့်မယ်။ရောက်တင်ရယုံကြည်ခြင်းနဲ့ဒီနေ့ခါနံပြီကိုဝင်သိမ်းပါ။ခါနံပြီမှာမှန်တယ်။တင်ကိုဖျားသခင်အပိုင်ပေးမယ်ဆိုတဲ့ဂရီတော်မြေတွေမှာတော့အခြားလူတွေနေနေတယ်။ဘာလို့အခြားလူတွေနေသေးလဲဆိုတော့ဖျားသခင်ဂရီပေးထားတဲ့လူတွေကဝင်မသိမ်းသေးလို့ဖြစ်တယ်။ကြောက်တင်းနေရတင်းပိုင်ဆိုင်မှုတွေမှာဘာကြောင့်အခြားလူတွေမတည့်ရနေလဲဆိုရင်တင်းမှာလိုချင်တဲ့ဆန္ဒမရှိသေးလို့တင်းသွားလို့မယ်တင်းလိုချင်တဲ့ဆန္ဒရှိဖရာအဲ့နေရာကိုတတ်သိမ်းရတဲ့အခွင့်ပေးလိုက်မယ်အကျွန်ကျန်းစာတစ်ပိုက်လောက်ကျွန်တော်ဆက်ပြီးကြည့်စေချင်တယ်ယေရီခေါမြို့သူတို့ဝင်သိမ်းတဲ့အခါမှာခါနဘီတပီလုံးမှာသူတို့ပထမဦးဆုံးသိမ်းတဲ့မြို့ကယေရီခေါမြို့ဖြစ်တယ်အဲ့ဒီယေရီခေါမှာရှိတဲ့အရာတွေဖရာအကုန်လုံးရှင်းရှင်းဖြတ်စည်းခိုင်းတယ်ယေရီခေါမှာရှိတဲ့ဥစ္စာပစ္စည်းအကျွင်းချံတစ်ခုမှဖရားမသိမ်းခိုင်းအကုန်ဖျက်ဆီးခိုင်းတယ်ဒါပေမဲ့ယေရီခေါမှာရှိတဲ့ဘာဘူးလုံဝတ်လုံတစားအချို့ကိုအာခန်ဆိုတဲ့ယောရှုရဲ့စစ်တပ်ကလူတစ်ယောက်ကသဘောကျပြီးတော့သူတို့ကမြေကြီးထဲမှာဟွက်ပြီးသိမ်းတာတယ်ဖရားပြောတယ်ဒီပြည်မှာရှိတဲ့အရာအလုံးကိုဖျက်ဆီးရမယ်ကျန်တာအလုံးကိုသိမ်းရတဲ့ခွင့်ရှိမှာဒါတို့တော့ဖျက်ဆီးရမယ်ဒါတို့မင်းတို့မယူနဲ့ဒါအောင်မင်းတို့မယူနဲ့ဒါအောင်ငါ့ကိုပေးဒါပေမဲ့သူတို့ဘာလို့လဲဆိုတော့ဖရားကိုဖျားမသိမ်းနဲ့ဆိုတဲ့အရာကိုသိမ်းတဲ့အတွက်သူတို့ဘာဖြစ်လဲဆိုတော့ဒုတိယတမျိုးသွားတိုက်တဲ့အခါမှာအာဣမျိုးကိုသူတို့သွားတိုက်တဲ့အခါမှာဆစ်ရှုံးတယ်အာဣမျိုးကယေရီခေါလောက်တော့အင်အားမကြီးဘူးဒါပေမဲ့သူတို့ဆစ်တိုက်တာသူတို့မနိုင်ကြတော့ဘာလို့မနိုင်လဲဆိုတော့ဒုတိယမျိုးကိုဘာလို့မနိုင်လဲဆိုတော့ဖျားကမယူနဲ့ဆိုတဲ့ဟာကိုယူပလိုက်လို့ဒါကြောင့်ဖျားသခင်ကတင့်ကိုကောင်းကြီးပေးခြင်းယေရီခေါဆိုတာခါနံပြည်တပြည်လုံးရဲ့ဖျားသခင်ပထမဦးဆုံးပေးတဲ့အဦးသီးဖြစ်တယ်။အဦးသီးကိုဖျားမယူနဲ့လို့ပြောတာသူကယူလိုက်တဲ့အတွက်သူတို့ရှုံးတော့တာပဲ။အဦးသီးကိုမယူနဲ့လို့ပြောတာသူတို့သိမ့်နာတဲ့အတွက်သူတို့ရှုံးတော့တာပဲ။ဖျားဆယ်ဖို့တဖို့ကငါဥစ္စာလို့ပြောတယ်ဒါပေမဲ့ဆယ်ဖို့တဖို့ 10% ကိုဖျားကိုဖျားအိမ်တော်မလာဘူး။ယူတဲ့အတွက်ဒီနေ့ရှုံးတာပါ။ယေရီခေါဟာခါနံပြည်တပြည်လုံးရဲ့ပထမဦးဆုံးရတဲ့မြို့ပါ။ဒါပေမဲ့အဲ့ဒါကဖျားကမယူနဲ့လို့ပြောတာကိုသွားပြီးဖွက်ထားတဲ့သူကရှိနေသေးတယ်။အဲ့ဒါကြောင့်နောက်တစ်မြို့ဒုတိယမြို့တိုက်တော့မနိုင်ကြအောင်ဒီနေ့ငွေရေးကြေးရေးမှာအောင်မြင်ခြင်းတဲ့သူတွေလုပ်ငန်းတွေမှာအောင်မြင်ခြင်းတဲ့သူတွေစီးပွားရေးမှာအောင်မြင်ခြင်းတဲ့သူတွေဒီတိုင်းမဲ့ဆုမတောင်းပါနဲ့ဖျားသခင်ရဲ့စီရင်ထုံးဖွဲ့တော်မူခြင်းနီလန်အတိုင်းမဲ့အသက်ရှင်ပါ။ဖျားကတင့်လုပ်ငန်းကိုကောင်းချီးပေးလိုက်မယ်။ကောင်းချီးပေးလိုက်မယ်။ဟာလေလုယာ။အဲ့နဲ့သူတို့အဲ့ဒီယေရီခေါကိုသူတို့တိုက်လဲတိုက်ပြီးကောအာဣမျိုးကိုတိုက်တယ်ရှုံးတယ်ဒါနဲ့နောက်ဆုံးဘာလို့ရလဲဆိုတော့အဲ့ဒီဘာဘူးလုံကဝတ်လုံတွေကိုဖွတ်ထားတယ်ယေရီခေါကတစားတွေကိုသိမ်းထားတယ်အဲ့ဒီအာခန်ကိုသူတို့တတ်လိုက်မှပဲစစ်ပြန်တိုက်တာပြန်နိုင်တော့တယ်အဲ့နဲ့သူတို့ကသိရင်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 နဲ့ဖျားရှင်သူတို့အကြီးကျယ်ကောင်းချီးပေးတော့တယ်အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်ဒီအကြောင်းအရာတွေကိုပြောပြီးတော့အဆုံးသတ်ချက်တယ်ယောရှုမှတ်စာအခန်းကြီး30ယောရှုမတ်စာအခန်းကြီး30အခန်းငယ်ဘယ်လောက်ပါလဲဆိုရင်အခန်းငယ်3ပါဘာသူပါလဲဆိုတော့ထိုအခါယေရုရှလင်မင်းကြီးအဒေါနီစေတက်ဟေဗျုန်မင်းကြီးဟောဟန်ယာမုမင်းကြီးပီယံလာခိချာမင်းကြီးယာဖျာနဲ့အေဂလုံမင်းကြီးဒေပီရာတို့ထံသို့စေလွှတ်၍ဂိဘောင်မျိုးသည်ယောရှုမှစ၍ဣသရေလလူမျိုးသားတို့နှင့်မိသားစုဖွဲ့သောကြောင့်ထိုမျိုးကိုလှုပ်ကြံစေခြင်းကငါထံသို့လာ၍ငါနှင့်အတူကူညီပါဟုနှိုးဆော်သည့်အတိုင်းသူဘာလို့တော့မလဲဆိုတော့လောက်ကြံတော့ပဲအဲ့မှာရှိတာဘယ်သူရှိလဲဆိုတော့မင်းကြီး၅ပါးရှိတယ်အဲ့ဒီမင်းကြီး၅ပါးရဲ့နာမည်ကဘာလဲဆိုတော့တယောက်ကယေရုရှလင်မင်းကြီးဘယ်သူလဲအဒေါနီစေဒတ်လို့ခေါ်တယ်အဒိုနိုင်းစေဒတ်အဒေါနီစေဒတ်အဒေါနီဆိုတာအဒိုနိုင်းအဒိုနိုင်းဆိုတာ Lord ပေါ့နော်ကျွန်တော်တို့အင်္ဂလိပ်လို့ဆို Lord သခင်ပေါ့ထာဝရရှင်ဘုရားသခင် Lord ဒါပေမဲ့ဟိဘရုစကားမှာတော့အဒေါနီအဒိုနိုင်းလို့ခေါ်တယ်အချို့လဲအဒိုနိုင်းအောင်ပို့ပြီးရင်းနေတယ်မြန်မာလူကြတော့အဒေါနီလို့ထပ်သွားအဒေါနီဇေဒော့နော်ဇေဒော့ဆိုတာကပါလေခင်ခင်မမေလခိဇေဒော့မာလစ်ဇေဒော့နော်ဒါကြောင့်ဒီမှာအခုဘာဖြစ်လဲဆိုလို့ရှိရင်ဒီမှာလေအဒေါနီဇေဒော့ဒီမှာပြီးအခါမှာဟေဗျုန်မင်းကြီးဟောဟန်နော်ဒီ sorry ဖြောက်မှတ်ခြင်းသခင်ပေါ့နော်အဒေါနီဇေဒော့ဖြောက်မှတ်ခြင်းသခင်ဟေဗျုန်မင်းကြီးဟောဟန်ပြီးအခါနောက်တစ်ယောက်ပါလေယာမုတ်မင်းကြီးဘယ်သူလဲပြီးရန်၃ယောက်ရှိပြီလာခိရှာမင်းကြီးကဘာလုပ်လဲရဖြားတဲ့အေဂရုံမင်းကြီးဒေပိတာလဲ၅ယောက်ရှိတယ်ဘရင်၅ယောက်ရှိတယ်တယောက်ကဘာလုပ်လဲအဒေါနီစေတက်ဟောဟန်ပီဒန်ရဖြားဒေပိတာခါနံပြီကိုဝင်သိမ်းတဲ့အခါမှာလဲသူတို့၅ပါးနဲ့တိုက်ရတယ်ကျွန်တော်တို့
ရုံချီသူတယောက်မှလည်းဝิญဉ်တိုက်ပွဲရန်သူ9ယောက်နဲ့တိုက်ရတယ်။အေးဘက်ခန်းကြီး6ငွေ7နှစ်မှာဘာပြောလဲ။တင်းတို့ဒီအသွေးအသားရှိသောရန်သူတို့နဲ့စိုင်းပိုင်တိုက်လန်ရကြသည်မဟုတ်တယ်။အသွေးသားမရှိတဲ့ရန်သူကဘာတူလဲ။ Devil စာရန်ပဲ။စာရန်ဟာအသွေးသားမရှိဘူး။နတ်ဆိုးတွေဟာအသွေးသားမရှိဘူး။ Demons အထွတ်မြတ်တို့နဲ့လကောက်အာနာဇတ်တို့နဲ့လကောက်လော်ကီမောင်မိုက်ကိုအစိုးတရားပြုသောမင်းတို့နဲ့လကောက်မိုးကောင်းခင်တိုင်းနေသောနတ်ဆိုးတို့နဲ့လကောက်ဆိုင်ပြိုင်တိုက်လည်ရကြည်ငါမျိုးရှိတယ်တကူကတော့ devil မာနတ်ပေါ့နောက်တစ်တကူကတော့ chief prince တွေပေါ့အထွတ်အမြတ်အင်္ဂလိပ်လိုဆို principality principality ဆိုတာအထွတ်အမြတ်ပြီးတဲ့ခါမှာ power အာဏာဇက်တွေနိုင်ငံကြီးမှာလည်း तू ကအဲ့လိုပဲရှိတယ်အထွတ်အမြတ်အာဏာဇက်เนาะအစိုးရတဲ့မင်းတွေပြီးတဲ့ခါမှာဒီ तू ရဲ့ယာရုတွေစာဂျင်တွေရှိတယ်เนาะအောက်မှာဒီအုတ်ချုပ်သူတွေအစင်စင်ရှိတယ်ဒီလိုပဲစာဒန်ရဲ့နိုင်ငံမှာလည်းအဲ့လိုပဲရှိတယ်စာဒန်နိုင်ငံမှာလည်းသူ့ရဲ့ဖွဲ့စည်းပုံရှိတယ်အဲ့တော့ဘူးလဲပထမတစ်ယောက်ကတော့ devil အသွေးအသားမရှိတဲ့ယန္တူကြီးအဲ့ဒါခေါင်းဆောင်ပဲအထွတ်မြတ်အာနာဇက်လော်ကီမောင်မိုက်ကိုအစိုးတရားပြုတဲ့မိုးကောင်းကင်တိုင်းနေတော်နှစ်ဆိုးအေးဖတ်6ဆနစ်မှာပါတယ်ဒီမှာလည်းခုဘာတွေ့ရလဲဆိုယန္တူ9ယောက်နဲ့တွေ့ရဒီနာမည်တွေကိုအတိတ်ပဲပြန်တဲ့အခါ Donnie Zedek အဲ့ဒါပါလေအထွတ်မြတ်ဟေပြုံမင်းကြီးဟောဟန်ရဲ့နာမည်ကိုအတိတ်ပဲပြန်တဲ့အခါမှာဟောဟန်ဒီ principality ပြီးတော့ power ပြီးတဲ့ခါမှာเนาะဒီရာမုတ်မင်းကြီးပြီးတယ်ပြီးတယ်ကိုအတိတ်ပဲပြန် why တဲ့เนาะ wi ဒီရိုင်းဆိုင်တော့ပေါ့ why အဲ့ဒါပါလေနတ်ဆိုးပဲမာနတ်ကစိုးညစ်တယ်ကြမ်းကြုတ်တယ်ဒီဟာပါလေဟိုမှာအသွေးသားမရှိတော့ရန်သူဒီမှာကတော့ပါလေပြီးတယ်ပြီးတဲ့ခါ lucky shot မင်းကြီးရဖြာအဲ့ဒါပါလေမိုးကောင်းကင်တိုင်းနေတော့နတ်ဆိုးဟိုမှာတော့နံပါတ်5မှာရေးတာပြေရခါပါလေအေးကလုံးမင်းကြီးဒေပြီးတာလေအဲ့ဒါပါလေဟိုမှာတော့နံပါတ်4မှာရေးတာလေအဲ့ဘာတူလဲဆိုလို့ရှိရင်လော်ကီမောင်မိုက်ကိုအစိုးတရားပြုတော့မင်းအဒီမှာ5ယောက်ရှိတယ်ဓမ္မတိကာလမှာလည်းဝိညာဉ်လောကမှာရန်သူ5ယောက်ရှိတယ်စာရန်အပါဝင်အထွတ်မြတ်အာနာဆက်လော်ကီမောင်မိုက်ကိုအစိုးတရားပြုတော့မင်းမိုးကောင်းကင်တိုင်းနေတော့နှက်ဆိုးကျွန်တော်တို့ကဒါနဲ့ရင်ဆိုင်ရတယ်အဲ့မှာဘာဖြစ်လဲအခန်းကြီး30အငယ်ဘလောက်မှာလဲဆိုလို့ရှိရင်အခန်းငယ်22မှာယောရှုကလည်းလိုင်ကောင်းကိုဖွင့်ပြီးလေထုံမင်းကြီး၅ပါးတို့ကိုလိုင်ကောင်းထဲကထုတ်၍ငါထံသို့စောင်းခဲ့ကြဟုမှားလိုက်သည့်အတိုင်းသူတို့သည်ပြု၍ယေရုရှလင်မင်းကြီးဟေပြုံမင်းကြီးယာမုတ်မင်းကြီးလာခိရှမင်းကြီးအေဂလုံမင်းကြီး၅ပါးတို့ကိုလိုင်ကောင်းထဲကစောင်းခဲ့၍တဲ့ကြီးလာပြီ၅ပါးစလုံးကိုဘယ်ရစောင်းခဲ့လဲလိုင်ကောင်းထဲကခေါ်ခဲ့ပြီးတော့တဲ့အငယ်24မှာယောရှုထံသို့ရောက်ပြီးမှယောရှုသည်မိမိနှင့်အတူစစ်ချီသောဗိုလ်မင်းတို့နှင့်ဣသရေလလူအပေါင်းတို့ကိုခေါ်၍လာကြဤမင်းကြီးတို့ဤလေကုတ်ပေါ်၌ခြေကိုတင်ချဟုဘိုမင်းတို့အားဆိုသည့်အတိုင်းသူတို့သည်ချင်းလာ၍ထိုမင်းကြီးတို့ဤလေကုတ်အပေါ်၌ခြေထောက်ကိုတင်ချ၏ဒီမင်းကြီး၅ပါးကိုလှိုင်ကောင်းလေးရည်ဆွဲထုတ်လာတယ်ပြည်ကဘာလုပ်လဲယောရှုကဤတရီလာလူမျိုးတွေကိုခေါ်တယ်လာကြတဲ့ဘာလုပ်မလဲဒီဘရင်၅ပါးရဲ့ကုတ်ပေါ်ငါတို့ခြေထောက်တင်ရအောင်ငါတို့ခြေထောက်တင်ရအောင်ဟာလေလုယာရှာခါဘာရာဘာကာစန်တာဘာယာငါတို့ခြေထောက်ကိုတင်ရအောင်လက်တော်မတင်ခိုင်းခြေထောက်တင်ခိုင်းတယ်နတ်ဆိုးဝိညာဉ်ဆိုးမောင်မိုက်တကိုးတွေကျွန်တော်တို့ရဲ့ခြေဘွားအောက်မှာချထားဒီမှာဘာပြောတော့လဲယောရှုကလည်းအငယ်25မှာတင်တို့တိုက်ရသောယန္တူအပေါင်းတို့ကိုထာဝရဘုရားသည်ဤကဲ့သို့ပြုတော်မူမည်ဖြစ်၍မကြောက်ကြနှင့်စိတ်မပြတ်ကြနှင့်အာယူ၍ရဲရင်ချင်းရှိကြလောဟုဆိုပြီးမှတင်တို့တိုက်ရမယ့်ရန်သူတွေငါတို့ကအထုအမြတ်အာနာစေအိုးကိုတော့စာတန်းတကိုးသိကြီးတာစာတန်းတကိုးကြီးတဲ့အကြောင်းပဲများပြောတယ်ဖျားသခင်တကိုးကြီးတာတိတ်မပြောကြဟာငါအင်္ဂလိပ်ဟောလို့ထင်တယ်ငါဘိုက်တီအောက်နေတယ်အခုစာတန်းငါ့ကိုတိုက်တာထင်တယ်ဟာငါကြီးကြီးမားမားလုံးမယ်ဆိုမှပဲစာတန်းငါ့ကိုတိုက်တယ်ဆရာကြီးလုံးပအောင်ဆူတောင်းကိုအောင်တော့ကြီးကြီးမားမားအလုပ်တွေလုံးမယ်ဆိုမှစာတန်းကနောက်ကိုရအစကုံတိုက်တယ်ဟာစာရင်ခွန်အားသိကြီးတယ်ဟာအဲ့ဒါ round doctrine မှားယွင်းတဲ့ဩဝါဒမှားယွင်းတဲ့အတွေးခေါ်တဲ့မှားယွင်းတဲ့ယုံကြည်ချက်ဖြစ်တယ်လို့ကျွန်တော် wrong belief and godly belief ဖျားသခင်ရဲ့အလိုတော်နှုတ်ကပတ်တော်နဲ့မညီတဲ့ယုံကြည်ခြင်းဖြစ်တယ်အဲ့ဒီယုံကြည်မှုဒီနေ့ဆုံးပြစ်ပါဟာဖျားအလိုကိုလုံးမယ်ဆိုတော့ငါဘိုက်တီအောက်လာဟာစာရင်တိုက်တယ်စာရင်တိုက်တယ်ဘာလို့စာရင်အဲ့လောက်တော့တကိုးကြီးတယ်လို့အထင်နေဆိုကြည်ရတယ်ဘာလို့စာရန်ကိုအဲ့လောက်တောင်မှကိုဘွားမှာနှိပ်စက်ဖို့အခွင့်အရေးတွေပေးနေရတယ်။ No! And godly belief တွေ။မှားယွင်းတဲ့ယုံကြည်မှုတွေ။ညှင်းပယ်ဖြစ်ပါ။ဒ
ီမှာဘာလုပ်လဲယောရှုကမင်းတို့တိုက်ရတဲ့ယန္တူတဲ့မင်းတို့တိုက်ရတဲ့ယန္တူသင်တို့ဒီအသွေးသားရှိသောယန္တူတွေနဲ့ဆိုင်ပြိုင်တိုက်နိုင်ရကြသည်မဟုတ်အထွတ်မြတ်တို့နဲ့လည်းကောင်းအာနာဇတ်တို့ကောင်းလောကီမောင်ပိုင်းအစိုးရပြည်တော်မင်းတို့နဲ့ကောင်းမိုးကောင်းကင်၌ကျင်လေသောနတ်ဆိုးတို့နဲ့လည်းကောင်းဆိုင်ပြိုင်တိုက်နိုင်ရကြယေရှုကဘလို့တင်ပေးလဲအဲ့နတ်ဆိုးတွေဘလို့တင်ပေးလဲ You shall cast out devil You shall cast out You shall cast out ဘာလို့လို့ရလဲ You can cast out သင်ယောဂဖြစ်နေလား devil go in jesus name ထွက်သွားဆင်းရဲခြင်းလားထွက်သွားဆရာကြီးကျွန်တော်တို့ခုတလောဝိညာဉ်တိုက်ပွဲတွေအကြီးအကျယ်ရုန်းကန်နေရတယ်ယောဂါတွေဖြစ်နေတယ်ငွေကြေးတွေခက်ခဲတယ်အကျွေးတွေနဲ့အစင်မပြေမှုတွေနဲ့မတရားမှုတွေနဲ့အိုးပြဿနာတွေကအများကြီးပဲရေးရဲလဲရုန်းကန်နေရတယ် ungodly belief မှားယွင်းတဲ့ယုံကြည်မှုဖြစ်တယ်အဲ့ဒါဘုရားအဲ့လိုမသင်ဘူးဘုရားသခင်က you shall cast out devil you shall cast out cast out hallelujah ဘာကြောင့်နတ်ဆိုးနဲ့နဂိုရှိတ်လုပ်နေရလေအချို့ကစာတန်နဲ့နဂိုရှိတ်လုပ်နေတယ်ဝိညာဉ်ဆိုးတွေဝိညာဉ်ဆိုးတွေနဲ့ကြီးလဲညှိနှိုင်းနေတယ် no ဖယား cast out မောင်းထုတ်ပလိုက်မောင်းထုတ်ပလိုက်ဘာတွေပြဿနာဖြစ်နေလဲစာတန်မင်းငါအိမ်ကထွက်သွားတော့အိမ်တော်ကြီးအစင်မပြေမှုတွေလားစာတန်မင်းငါတို့အိမ်တော်ကြီးနဲ့ငါတို့မိသားစုကထွက်သွားတော့ယေရှုနာမ၌နှင်ထုတ်တယ်ဘာမှ struggle မဖြစ်နဲ့ဘာမှရုန်းကန်မနေပါနဲ့ဒီမှာယောရှုကဘာပြောလဲအငယ်25မှာယောရှုကလည်းသင်တို့တိုက်ရသောယန္တူအပေါင်းတို့ကိုသင်တို့တိုက်ရသောယန္တူအပေါင်းတို့ကိုထာဝရဘုရားသည်ဤကဲ့သို့ပြုတော်မူမည်ဖြစ်၍မကြောက်ကြနှင့်စိတ်မပြတ်ကြနှင့်မကြောက်ကြနှင့်စိတ်မပြတ်ကြနှင့်အာယူ၍ရဲရင်ချင်းရှိကြဟုတော်ဟုဆိုပြီးမှအငယ်26မှာကျွန်တော်ဖတ်ပြခြင်းတယ်ထိုမင်းကြီးတို့ကိုဓာနှင့်ကွက်မြတ်၍တစ်ပင်ငါးပင်တို့၌စွဲထားလေ၏ညာဦးတိုင်အောင်တစ်ပင်၌ဆွဲထားပြီးမှနေဝင်ချိန်ရောက်တော့ကယောရှုစီရင်သည့်အတိုင်းတစ်ပင်မှချပြီးလင်သူတို့ပုံးလျက်နေရာလှိုင်ခေါင်း၌ပစ်ထား၍လှိုင်ခေါင်းဝပေါ်မှကြီးစွာသောကြောက်တို့ကိုစုပုံကြ၏ထိုကြောက်ပုံသည်ယနေ့တိုင်အောင်ရှိ၏တဲ့လာခါပါပါရခါစန္ဒလာပါယဟာလေလုယာအားလုံးပြောပြခြင်းနဲ့ယောရှုတိုက်တဲ့ယန္တူ၅ယောက်ယောရှုတိုက်ခဲ့ရတဲ့ဘုရင်၅ပါးအဲ့ဒီဘုရင်၅ပါးကိုယောရှုပါလုပ်ခဲ့တယ်လာကြငါတို့6ယောက်တွေအားလုံးတို့ရဲ့လေကုပ်ပေါ်မှာတင်ရအောင်အဲ့ဒီဘယင်၅ပါးရဲ့နာမည်ဟာအသွေးသားမရှိသောယန္တူစာတန်အထွတ်မြတ်အာနာဇက်လောကီမောင်မိုက်အစိုးတရားပြုတော်မင်းမိုးကောင်းကင်၌ကျင့်လေသောနတ်ဆိုဒီ၅ယောက်ရဲ့နာမည်နဲ့အတူတူပဲယောရှုက6ယောက်တင်ခဲ့တယ်ဟာလေလုယာယောရှုကပြောခဲ့တယ်မကြောက်နဲ့ဖခင်အဲ့လိုလုပ်ပါဖခင်အဲ့လိုနှိပ်စက်ပါသင်ယန္တူတွေကအားနည်းနေပြီသင်ယန္တူတွေကသင်ချေပွားအောင်မှာပဲရှိတယ်ဟာလေလုယာသင်ယန္တူတွေကအားနည်းနေပြီယန္တူတွေဘာလို့အားကြီးလဲသင်ကအားကြီးရတဲ့အခွင့်ပေးထားလားယန္တူတွေကအားနည်းနေပြီအချို့ကအရန်စာတန်နဲ့ပတ်သက်အတကုံကြောက်တယ်ဆရာစာတန်ကခုတလောအိတ်လို့မရအောင်လုပ်တယ်အခုတလောအိတ်ရေးတွေအရန်ပြတ်တယ်အရေးခဏခဏပြတ်တဲ့သူတွေဆူတောင်းခံဖို့တယ်အရာခက်သိမ်းကိုစာတန်ပဲဒါစာတန်ကမအိတ်အောင်လုပ်တယ်စာတန်တော့တခါလေးစိတ်တက်ကြသွားတယ်အပြစ်တင်ခံရတာများလုံးလို့ तू ကအပြစ်တင်မဲ့သူပါဆိုသူပြန်အပြစ်ပြစ်တင်တာများသွားတာ तू ကတကယ်တမ်းတော့ဖျားသခင်ရဲ့တာသမီတွေအပြစ်တင်ကြတဲ့သူဒါပေမဲ့ခုကဖျားသခင်တာသမီကသူ့အပူအပြစ်တင်တာများပါဘူးစာတောင်အဲ့လောက်ထိအာကြီးခွင့်မပေးပါနဲ့စာတောင်အဲ့လောက်ထိအိမ်မှာနေရာမပေးပါနဲ့ဟိုဟာဆိုလဲစာတယ်ဒီဟာဆိုလဲစာတယ် no မှန်ပါတယ်သူ့ရဲ့တကောသူ့ရဲ့အရက်ရာတွေကိုမြင်ရင်အိမ်မှာအလကားမသိမ်းတာပါနဲ့ဖျားသခင်တင်နာပြီလားဘလို့တင်ပေးလဲငါဤနာမကိုအမိပြုပြီးနတ်ဆိုးတို့ကိုနှင်ထုတ်ကြလက်တက်ဘာလို့မနှင်ထုတ်ပဲအိမ်မှာခေါ်ထားတာဘာကြောင့် negotiate လုပ်နေတာဘာလို့ဆွေးနွေးနေတာဘာလို့ညှိနှိုင်းနေတာဘာလို့တိုင်ပင်နေရလဲ no you shall cast out devil နှိထုတ်ပလိုက်အိမ်ကနေပြီးတော့မောင်းထုတ်ပလိုက် hallelujah တော့ယောရှုကဘာပြောလဲဖျားသခင်ကအဲ့လိုမင်းရန်သူတွေကိုအားနည်းအောင်လုပ်တာပြီမင်းရန်သူကိုအားကြီးဖို့အတွက်အခွင့်မပေးပါနဲ့ဆရာကြီးတပါတည့်ရက်မှာဟိုတယ်တစ်ခုပါသွားတည့်တယ်စာရန်ကညကြီးမှာဟိုတယ်တွေကနေပြီးတော့အဲ့ဆရာကိုဂရင်အလိုက်ဟိုတယ်ရဲ့အပြင်ဆွဲထုတ်ပလိုက်တယ်တရေချောက်တာအဲ့ဒါနဲ့ကရင်ကြီးပါအပြင်ရောက်သွားပြီးတော့ဆရာကြီးကအဲ့ရပေါ်ကနေပြီးတော့စာတန်နဲ့ငါညအိမ်နေရမင်းမသိဘူးလားတဲ့ငါကရင်ကိုအထဲပြန်ရွှေ့လိုက်တယ်အဲ့ဒါစာတန်ကအမိန်ပေးစာတန်အထဲပြန်ရွှေ့ပေးရတယ်အဲ့ဒီလူမျိုးအမိန်ပေးပိုင်ခွင့်ရှိတယ်အဲ့လူမျိုးအမိန်ပေးပိုင်ခွင့်ရှိတယ်ဟာလေလုယာအကြောင်း you shall cast out devil ယောရှုကပြောပြီးအဲ့ဒီလူမင်းတို့ရဲ့ယန္တူတွေအထွတ်မြတ်အာဏာဇတ်တွေဆရာကြီးယန္တူကတိတ်အားကြီးတာသူပြစ်တဲ့မိဇက်လက်နက်တွေကတိတ်အားကြီးမဟုတ်ဘူးကျွန်တော်တို့ကဖျားသခင်ရဲ့တမန်တော်ရားနဲ့ကျွန်တော်တို့ကြွယ်ကားရမယ်
နှုတ်ကပတ်တော်ဒီဟူသောဓာတ်ကိုခံရမယ်ကျွန်တော်တို့ဘက်ကပြင်ဆင်ရမယ်အရာတို့ကျွန်တော်တို့ပြင်ဆင်ရမယ်ဒါပေမဲ့ကျွန်တော်တို့ရန်သူကိုနင်းနေမှာကြောက်စရာမလိုဒါကြောင့်ခါနန်ပြည်ကိုဝင်သိမ်းမဲ့သူတွေယောရှုနဲ့အတူတိုက်မဲ့သူတွေယောရှုနဲ့အတူစစ်ပွဲဝင်မဲ့သူတွေဟာအဲဂုတုကထွက်လာတဲ့သူတွေမပါဘူးတောထဲမှာမွေးတဲ့သူတွေပဲအဲ့ဒီစစ်ပွဲကိုပါလာကြတယ်ဘာကြောင့်လဲဆိုတော့ကြောက်တတ်တဲ့စိတ်တစ်စက်မှမရှိလို့ဖြစ်တယ်ကြောက်တတ်တဲ့စိတ်တစ်စက်မှမရှိဘူးအချို့တွေပိုင်ဆိုင်မှုတွေဘာကြောင့်မရတလဲဘာကြောင့်ပိုင်ဆိုင်မှုတွေမတိုးလာလဲဆိုတော့အဲ့ဒီပိုင်ဆိုင်မှုတွေဝင်မသိမ်းရဲဘူးအဲ့ပိုင်ဆိုင်မှုတွေအတွက်ယုံကြည်ခြင်းမထားရဲဘူးအဲ့ပိုင်ဆိုင်မှုတွေအတွက်အိုးငါ့ဘုရားသခင်ကဒီဟာအပိုင်ပေးမယ်ငါ့ဘုရားဒီလုပ်ငန်းဖြစ်စေငါ့ဘုရားဒီလိုကြွယ်ဝစေအဲ့ဒီပိုင်ဆိုင်မှုတွေတင့်ရဲ့ position တွေတင့်ရဲ့ပိုင်ဆိုင်မှုတွေတင့်ရဲ့ကြွယ်ဝခြင်းတင့်ရဲ့ဂရီတော်မြေကိုဝင်သိမ်းဖို့အတွက်ဒီနေ့နည်းနည်းမှကြောက်စိတ်မရှိပါနဲ့လို့အရောက်တိုင်းကိုအားပေးခြင်းနဲ့ယောရှုမှားတယ်လို့ပဲမကြောက်ကြနဲ့စိတ်မပြတ်ကြနဲ့စိတ်မပြတ်ကြနဲ့အာယူ၍ရဲရင်ချင်းရှိကြလောဟုဆိုပြီးမှဟာလေလုယာဟာလေလုယာမကြောက်ကြပါနဲ့ညီကိုမောင်မားတွေအားလုံးတင့်ရဲ့လုပ်ငန်းတွေဒီနေ့တိုးချဲ့လာအောင်မယ်တင့်ရဲ့စီးပွားရေးတွေဒီထက်အောင်မြင်လာအောင်မယ်မကြောက်ကြပါနဲ့စိတ်မပြတ်ကြပါနဲ့တင့်ရဲ့အတွေ့အထိမှာနတ်ဆိုးကရှုံးနေဖို့တော့ပြောလိုက်ဟေးစာတန်ငါ့ဘုရားတင်ထားတယ် I can cast out devil ဒါကြောင့်ယေရှုရဲ့နာမ၌ထွက်သွား hallelujah သင်ရဲ့အတွေးတွေတွေကနေမောင်းထုတ်ပလိုက်သင်ကိုတဏှာရမှာအနာယောဂါတွေနဲ့ချိန်ချောက် hey စာတန်မင်းငါခန္ဓာကိုယ်ကနေထွက်သွားတယ် hallelujah hallelujah ယေရှုနာမနဲ့အားလုံးကောင်းချီးပေးတယ်ခန္ဓာလုံးအားလုံးကိုဆက်ကပ်စေခြင်းနဲ့မိမိရှိတဲ့နေရာကနေပြီးတော့မျက်စိမိတ်ထားပါမျက်စိမိတ်ထားပါဘုရားသခင်ကသင်ကိုတိုက်ပွဲဝင်စီတော့မယ်အဲ့ဒီတိုက်ပွဲဟာယောရှုနဲ့အတူတူတိုက်မယ်တိုက်ပွဲမျိုးအဲ့ဒီတိုက်ပွဲဟာအဲဂုတုကိုပြန်ရမယ်တိုက်ပွဲမျိုးမဟုတ်အဲ့ဒီတိုက်ပွဲဟာခါနန်ပြည်လို့ပြောတယ်ဂတိတော်မြေနို့နှစ်ပြားရေးစီးတော့ဂတိတော်မြေဖះကောင်းနေလို့ပြင်ဆင်ထားတဲ့မြေအချို့တွေအိမ်တွေချမ်းတွေလဲတွေမြေတွေအစ်တွေရတော့မယ်ဖះသခင်ကပိုင်ဆိုင်မှုအစ်တွေကိုဝယ်ရဲတဲ့တတိတွေပေးမယ်ယုံရဲတဲ့တတိတွေပေးမယ်ဖះသခင်ကပိုင်ဆိုင်မှုအစ်တွေကိုလှုပ်ရဲတဲ့တတိပေးမယ်တိမ့်ပိုက်ရဲတဲ့တတိပေးလိမ့်မယ်လုပ်ငန်းအစ်တွေစရဲတဲ့တတိပေးလိမ့်မယ်ဖះသခင်ဟာယေရှုနာမ၌အဲ့ဒီခွန်အားကိုဒီနေရာကနေတို့အပေါ်ဆေလွတ်ပါတယ် Father I release right now in the name of JesusI release the blessing. I release the anointing of Holy Spirit right now in the name of Jesus. Receive it right now in Jesus' name. Yeah, shoot now, man. Let him you ba. ဖျားကင်တို့ဘာမှာပိတ်တိတ်ချင်းကိုကျွန်တော်ဆေလွတ်တယ်။ဖျားရဲ့တကိုးတော်ကိုဆေလွတ်တယ်။စီးစိမ်ရတတ်သောအစွမ်းတတ္တိကိုတို့ဘာမှာဆေလွတ်ပါလေ။စီးစိမ်ရတတ်သောအစွမ်းတတ္တိယေရှုခရစ်တော်နာမ၌ကောင်းချီးပေးတယ်တို့ဘာမှာ။ယေရှုတော်ကြီးလာပါလေလို့ဝန်ခံတယ်။မြေကြီးရဲ့စီးဦးကို၎င်း၊မိုးကောင်းကင်ရဲ့နှင်းခဲကို၎င်းတို့ကရရှိပါစေ။ယေရှုနာမ၌ကောင်းချီးပါပေးပါလေ။တို့ကတိုးပွားများပြားပါစေ။အောင်မြင်ခြင်းတွေကတိုးပွားများပြားလာပါစေ။ပိုင်ဆိုင်မှုတွေတိုးပွားများပြားလာပါစေ။ကောင်းကြီးမင်္ဂလာတွေတိုးပွားများပြားလာပါစေ။ Right now in the name of Jesus တို့ပေါ်မှာယေရှုနာမ၌ယခုပင်ဆေလွတ်ပါလေ။ဗိတ်သိပ်ပါ။ဗိတ်သိပ်ပါ။အဲဒီတိုက်ပွဲတွေကိုအနိုင်ရတဲ့စိတ်တို့ထဲမှာမကြောက်တဲ့စိတ်ရဲရင်တဲ့စိတ်မကြောက်နဲ့စိတ်မပြတ်နဲ့အာယူ၍ရဲရင်ချင်းရှိကြလို့ယေရှုခရစ်တော်နာမ၌ကောင်းချီးပေးလျက်ဆုတောင်းဆက္ကအနံမာဤအာမင်အာမင်အာမင်ဟာလေလုယာအရောက်တိုင်းကိုဖျားရှင်အထူးကောင်းချီးပေးပါစေ